ကျမတို့အားလုံးဆုတောင်းတဲ့ခါမှာမောပန်းသွားကြပြီနှုတ်ပတ်တော်ထိုင်အနာယူဖို့ရန်ဖြစ်တဲ့ကျေးဇူးတော်ထူချီမှန်ပါတယ်ဒီနေ့မြန်မာနိုင်ငံမြန်မာပြည်တပြည်လုံးအတွက်တက္ကပါလုံးဟာနေပြီးတော့ဆုတောင်းပေးတဲ့နေ့ကိုကျွန်တော်တို့ဒီအသင်းတော်မှာရှိတဲ့ညီကောင်မမမများနဲ့မြတ်ဘုရားမှာရှိတဲ့တင်းတော်အသီးသီးညီကောင်မမအသီးသီးနဲ့ယုံကြည်သူများခုလိုတူနဲ့တူ လက်ချင်းဆက်ပြီးတော့နှလုံးသားချင်းပြန်မိတ်ဆက်ပြီးတော့တူနဲ့တူဆူတောင်းပြန်ချိန်တဲ့အခါမှာခုလိုကျွန်တော်တို့ဒီညနေမှာဒီမှာပြန်လည်းပြတွေ့ဆုံခွင့်ရဆိုတွေ့ခွင့်ရတဲ့အခါမှာအထူးကျေးဇူးတော်ချီးမွမ်းမိတယ်ကျွန်တော်တို့ကြားရတဲ့သတင်းအရဆိုရင်တော့ Global Prayer for Burma လို့ကြားတယ်Global Prayer ဆိုတာတော့ဒီကမ္ဘာလုံးကဆူတောင်းတာပေါ့ Global Prayer for Burma ဆိုတော့မြန်မာနိုင်ငံအတွက်ဆူတောင်းတာပေါ့ Global Prayer for Burma လို့ပြောတာကမှာတခါလုံးကနေမြန်မာနိုင်ငံအတွက်ဆူတောင်းတဲ့အခါမှာကျွန်တော်တို့လည်းမြန်မာနိုင်ငံလူတွေဆိုတော့ကျွန်တော်တို့အတွက်လည်းပတ်သွားပြီ။တကယ်တမ်းကျတော့တခါလုံးကကျွန်တော်တို့အတွက်ကိုဆူတောင်းပေးတာ။ဒါပေမဲ့ဒီနေ့ဒီအချိန်မှာကျွန်တော်တို့အတွက်ဆူတောင်းပေးတဲ့လူတွေရှိရအောင်ကျွန်တော်တို့သိလိုက်တဲ့အခါကျွန်တော်တို့အတွက်ပြန်ဆူတောင်းခွင့်ရတယ်ဆိုတာ Double Blessing ပေါ့။ကျွန်တော်ကကောင်းကြီးကိုပါတယ်။ဒေါ်ပလီရတယ်ကျွန်တော်ခုကျေးဇူးတော်ကြောင့်နိုင်ငံရက်ချက်ကိုသွားခွင့်ရပြီးတော့ကမ္ဘာပြည်ပြည်ဆိုင်ရာနိုင်ငံတည်တည်ကိုသွားတဲ့အခါမှာ ဥရောပတိုင်ကိုသွားခွင့်ရတယ်အမေရိကတိုင်ကိုသွားခွင့်ရတယ်ဩစတြေးလျတိုင်ကိုသွားခွင့်ရတယ်အာရှတိုင်ကိုခွင့်လဲသွားပြီးတော့လှည့်လည်ခွင့်ရတဲ့အခါမှာတကမ္ဘာလုံးကလူတွေကိုသွားတွေ့တာသူတို့ကဘာပြောလဲဆိုမြန်မာလူမျိုးတွေတအားတနာတယ်ဟောကျွန်တော်လည်းမြန်မာနိုင်ငံပါသွားတဲ့ဆိုသူတို့ကျွန်တော်လည်းသူတအားတနာတယ်တအားတနာလို့သူစကားပြောကြတယ်တနေ့ကျတော့ကျွန်တော်ဒေမတ်ရောက်သွားတော့ဒေမတ်မှာဒေမတ်နိ
များရဲ့အတင်းတော်မှာပေါ့နော်သူတို့ရဲ့စကားနဲ့ပြောဆို audience audience လို့ခေါ်တာမြန်မာနိုင်ငံရဲ့ဒုတိယအကြီးဆုံးမြို့တော်မှာရှိတဲ့အတင်းတော်တပန်းမှာကျွန်တော်အင်္ဂလိပ်လိုတရားဟောပြီးတော့တမတ်သင်ဟုတ်ဆရာနေပြီးတော့မြန်မာလူအော်အတင်းမှာလို့သူတို့ဘာသာပြန်ပေးတယ်ကျွန်တော်ဘာဟောတယ်လဲဆိုတော့တန်ရှင်းသောဝိညာဉ်တော်ကတကဘာလုံးကိုသူကနားလည်ထားတော့တန်ရှင်းသောဝိညာဉ်တော်မရောက်နိုင်တဲ့နေရာမရှိဘူးမတည်တဲ့နေရာလည်းမရှိဘူးသူမဖြစ်ရှင်းနိုင်တဲ့ပြဿနာလည်းမရှိဘူး။သူမသိတဲ့လူလည်းမရှိဘူး။သူကမကူညီနိုင်တဲ့လူလည်းမရှိဘူး။တန်ရှင်းတော်ဝိညာဉ်တော်ကလူကိုလည်းမခွဲခြားဘူး။ဒီနေ့တော့ကတော့နော်မြန်မာနိုင်ငံသားတွေလူတွေကထင်တာကတော့မြန်မာနိုင်ငံသားတွေကဘုရားသခင်လည်းမသိ၊သခင်ခရစ်တော်လည်းမသိ၊တန်ရှင်းတော်လည်းမသိတဲ့ခါသူဒုက္ခကြီးကြီးရောက်ပြီးတော့အချင်းချင်းတတ်ကြ၊ဖြတ်ကြ၊ကိုက်စားကြ၊သွေးဆုပ်ကြ၊ချက်လဲကြဖြစ်မယ်နော်လူတို့ထင်တယ်ကျွန်တော်တရားဟောတော့တန်ရှင်းသောဝိညာဉ်မရောက်တဲ့နေရာမရှိမသိတဲ့နေရာလည်းမရှိမဖြစ်ရှင်းတဲ့ပြဿနာလည်းမရှိဘူးမကူညီတဲ့လူလည်းမရှိလို့ကျွန်တော်ပြောတဲ့ခါမှာကျွန်တော်ပြောတဲ့ခါမှာအဲဒီမနိုင်ငံသားကတကပတ်ဝင်နေလို့လာလို့ဆက်တယ်။သူကအသက်36နှစ်ရှိပြီတဲ့လူပြိုအိမ်ထောင်မကြသေးဘူး။သူဟာတဲ့အသက်36နှစ်ရှိရအရက်ပဲမူးနေတယ်တဲ့ဒီတိုင်းအရက်မမူးတဲ့နေ့မရှိဘူးပေါ့။ဒီနေ့အထိအခုနဘုရားရှိခိုးပြီးတော့ကျွန်တော်တို့နှုတ်ဆက်တဲ့ရဲ့မူးတော့မယ်။ရဲ့မူးနေတယ်ကျွန်တော်တဲ့ဓမ္မနိုင်ငံမှာရှိတဲ့အုပ်ဆရာတွေရတဲ့အရက်တောင်ကောင်းကင်မရောက်ဘူးလို့သူပြောတယ်။အရက်တောင်ဘုရားသခင်ကလက်မခံဘူးလို့ပြောတယ်။ဆိုတော့ကျွန်တော်ကဒီနေ့ထည့်ရက်တောက်တယ်။ကျွန်တော်တည်နေကောင်းကင်လက်မရောက်ဘူး။ဘုရားသခင်လည်းမတွေ့ဘူးဆိုတော့တအားဝင်နေခဲ့တယ်တဲ့။တန်ရှင်းတော့ဝိညာဉ်တော်ခွလွတ်နေတယ်ဆိုတော့တခါမှမကြဘူးတဲ့။တက်36နှစ်တည်။ဒီနေ့ဆရာဟောတဲ့ခါမှာကျွန်တော်ကြားလိုက်တာတဲ့။ကျွန်တော်အထက်မှာဆရာအရက်တရားလုံးထွက်သွားပြီတဲ့။ဒီမှာအရက်မရှိတော့ဘူး။ဆိုတော့အရက်ကိုထုတ်ဖို့ခွင့်မတောင်းဘူးဘုရားခင်ကကိုကြီးတောင်းမှာမဟုတ်ဘူးတရင်ကြားလိုက်တာနဲ့အရက်ထွက်သွားတယ်ဆိုတော့စဉ်းစားကြည့်ပါလားနောက်နိုင်ငံသားကိုလည်းကျွန်တော်အထင်သွားကြည့်တယ်လေကျွန်တော်တို့ထင်တာနောက်နိုင်ငံသားတွေကလူကောင်းကြီးနောက်ပဲအရက်မတောင်းတဲ့လူတွေပတ်စံရှိတဲ့လူတွေချမ်းသာတဲ့လူဖြစ်မယ်လို့စိတ်ကူးသွားကြည့်ပြီးတော့ကျွန်မြန်မာနိုင်ငံသားတွေလူဆိုးတွေအရက်တောင်းတဲ့လူတွေဘဝပြတ်တဲ့လူတွေလက်ဆတ်ဆတ်ဆက်မရှိလို့စိတ်ကူးသွားကြည့်လိုက်တော့ကျွန်တော်အလူလိုပြတ်အားငယ်ပြီးတော့တို့အလူလိုသွားပြီးတော့အထင်ကြီးတာပေါ့ကျန်းစာပြောတာအဲ့လိုမဟုတ်ဘူးတဲ့။ဖခင်နဲ့မတွေ့တဲ့လူတွေအားလုံးကအားညင်နေတယ်။တခင်ခရစ်တော်ကလည်းချင်းများတဲ့လူတွေအားလုံးကဘဝပြတ်တယ်။တန်ရှင်းသောဝိညာဉ်တော်ကူညီမတောင်းတဲ့လူတွေကတော့ရောက်တဲ့နေရာတိုင်းမှာသူ့ကိုသူထင်သိနေမှာပဲ။ထင်သိနေမှာပဲ။ဆိုတော့ကျွန်တော်တို့မှတရားဟောပြီးတော့နောက်တော့အဲ့ဒီအပြစ်မှာသူကနှုတ်ဆက်ပြီးတဲ့ပြီးရော
တိရိလင်္ကာနိုင်ငံက၄ယောက်လာပြီးစကားပြောတယ်သူတို့ကတော့တိရိလင်္ကာမျိုးသားတွေဆိုအလုံးသိတဲ့အတိုင်းပဲသူတို့ကတော့တမင်းလူမျိုးတွေပေါ့မြန်မာသားကသူတို့အိန္ဒိယနိုင်ငံနဲ့တောင်းမဲ့စင်တော့ဟိုမဒရတ်တို့ကတော့ရှိတဲ့နေရာပေါ့ကျွန်တော်မြန်မာနိုင်ငံမှာဆိုရင်အင်္ဂလိပ်ဥပညာမင်းတို့ရှိတဲ့နေရာပေါ့တမင်းအမျိုးသားမျိုးသမီးတွေရှိတဲ့နိုင်ငံ၄ယောက်ကျွန်တော်စကားလာပြောသူတို့ကတော့တမင်းဆိုရဲတိရိလင်္ကာပေါ့တိဟိုကျွန်းပေါ့သူတို့တိရိလင်္ကာမှာရှိခဲ့တော့ငါတဲ့ဘုရားသခင်ဆိုတာလည်းမကြဘူးတခင်ခရစ်တော်ဆိုတာလည်းမကြဘူး။တန်ရှင်တော်ဝိညာဉ်တော်ဆိုတာလည်းမကြဘူး။တို့ကတို့တိရိလင်္ကာနိုင်ငံဟာတယောက်ယောက်တနတ်နဲ့ပြစ်ကြတယ်။တမီးနဲ့တူကြားတဲ့ပုံတမီးကြားတဲ့ပုံနဲ့တိရိကဆိုရတဲ့တနတ်နဲ့ပြစ်ကြတဲ့ခါမှာတိရိလင်္ကာနိုင်ငံမှာတမီးရဲ့အမျိုးတွေဟာတနတ်ပြစ်ခံရတဲ့ခါမှာတို့မခံနိုင်လို့ထွက်ပြေးကြ။ထွက်ပြေးနဲ့တမန်နိုင်ငံရောက်သွားတော့ဆိုတော့ထွက်ပြေးတဲ့ခါမှာမြန်မာနိုင်ငံသားတွေပြေးလာပြီလေ။တို့ကကိုနိုင်ငံကိုနိုင်ငံကိုပြစ်ခွာချင်လို့ပြေးလာမဟုတ်ပဲနဲ့ဒံမခံနိုင်လို့ထွက်ပြေးတဲ့ခါမှာသူတို့ထွက်ပြေးနဲ့ဒဲမတ်နိုင်ငံရောက်သွားကြတယ်သူတို့ဒဲမတ်နိုင်ငံရောက်တော့သူတို့တိရိလင်္ကာနိုင်ငံမှာနေခဲ့တော့ဗုဒ္ဓမြတ်စွာဘုရားကိုသူတို့ရှိခိုးခဲ့ကြတယ်ဗုဒ္ဓဘာသာတွေပေါ့သူတို့တိရိလင်္ကာနိုင်ငံမှာနေတော့ဗုဒ္ဓမြတ်စွာဘုရားရှိခိုးတဲ့ဗုဒ္ဓဘာသာတွေဖြစ်ခဲ့တယ်ဒါပေမဲ့ဒဲမတ်နိုင်ငံရောက်သွားတဲ့ခါမှာဘုရားသခင်အကြောင်းနဲ့သခင်ခရစ်တော်အကြောင်းသူတို့ပြောလာနားထောင်တဲ့ခါမှာမေတ္တာရှင်လို့သူတို့ကြားတယ်အဲ့တော့မေတ္တာရှင်ဖြစ်တဲ့ဘုရားသခင်တို့ကိရိုတို့ကလက်ခံလိုက်တယ်ဆိုတော့သူတို့ဒန်မတ်ရောက်လာ14နှစ်ရှိပြီ14နှစ်တည်းမှာခုနှစ်နှစ်လုံးလုံးမှာတော့သူတို့ဟာဘာသာရေးမပြောင်းဘူးဆိုတော့ဆုံးဖြတ်ပြီးတော့ဘုရားဘာသာတို့ခရင်ဘယ်တော့မှမပြောင်းဘူးဆိုတော့ဆုံးဖြတ်ပြီးတော့ခုနှစ်နှစ်လုံးလုံးသူတို့ဘုရားဘာသာကိုခိုင်ဆောင်ပြီးတော့ဘယ်ဘာသာမှမပြောင်းဘူးကွာဆိုတော့ဆုံးဖြတ်ပြီးတော့ခုနှစ်နှစ်နေခဲ့ခုနှစ်နှစ်နေပြီးနောက်မှာအမှန်တရားကိုသူတို့မြင်တွေ့လာပြီးနောက်မှာဘုရားသခင်မေတ္တာရှင်တကယ်ကြွလို့ပြီးတော့သူတို့သိလာပြီးနောက်မှာသူတို့ဩဆိုသူတို့လိလာတနည်းလေးလာပြီးတော့ရှစ်နှစ်ပြည့်တဲ့ခါမှာသူတို့ကခရစ်တော်နဲ့သူတို့တွေ့သွားကြတယ်။ဆောက်ခုသူတို့ခရစ်တော်နဲ့တွေ့တာရှစ်နှစ်ပြည့်မှာတွေ့ပြီးတော့ခု7နှစ်ဆို6နှစ်ပြန်ကြပြီ။တန်ရှင်တော်ဝိညာဉ်တော်အကြောင်းတစ်ခါမှမကြားသေးဘူး။သူတို့ကကျွန်တော်ပြောပြတယ်။ကျွန်တော်တို့ကခရစ်တော်နဲ့တွေ့တာ6နှစ်ရှိပြီတဲ့။ဒီနေ့ဟာပထမအဆုံးတန်ရှင်တော်ဝိညာဉ်တော်အကြောင်းကြားဘူးတယ်။တန်ရှင်တော်ဝိညာဉ်တော်ကမရောက်တဲ့နေရာမရှိဘူးမတည်တဲ့နေရာလည်းမရှိဘူးမကြင်နိုင်တဲ့လည်းမရှိဘူးလူမျိုးလည်းမခွဲခြားဘူးကြားတဲ့ခါမှာကျွန်တော်တို့ခရစ်တော်နဲ့တွေ့ပြီးတော့မှာတဲ့ကျွန်တော်နိုင်ငံကလည်းပါလာတဲ့ပြဿနာပေါင်းစုံပေါ့ဆိုပါတော့တိရိလင်္ကာလူမျိုးစုနဲ့သူပြဿနာရှိမဲ့လေချင်းနဲ့ချင်းပြဿနာရှိတဲ့ကချင်းနဲ့ကချင်းပြဿနာရှိတဲ့ရှာနဲ့ရှာပြဿနာရှိတဲ့ခရင်နဲ့ခရင်ပြဿနာပမာပြဿနာလူမျိုးတိုင်းလူမျိုးတိုင်းမှာကိုယ့်ရဲ့ပြဿနာတွေအများကြီးရှိတာကိုဒီပြဿနာတွေဟာကျွန်တော်တို့ကဖြေရှင်းတာဘယ်လို့မှဖြေရှင်းလို့မရဘူးလူကလူပြစ်တာကိုဖြေရှင်းတာမဖြေရှင်းနိုင်ဘူးဆိုပါတော့ကျွန်တော်လည်းကျွန်တော်ပြစ်တာဖြေရှင်းနိုင်မရဘူးတချို့တွေကအရက်တောင်းတယ်အရက်ပြစ်တာဖြေရှင်းတယ်မရဘူးတချို့ကဆီလေးတောင်းတယ်ဆီလေးကိုဖြတ်တယ်အချိန်ပေါင်းများစွာဖြတ်တယ်ဆီလေးကပြန်ပြီးတော့သူကပြန်ဖိတယ်သူကပြန်ဖြတ်သူကပြန်ဖိတယ်သူကပြန်ဖြတ်တယ်နော်ဖြတ်လိုက်ဖိလိုက်ဖိလိုက်ဖြတ်လိုက်ဖိလိုက်ဖြတ်လိုက်ဖိလိုက်နဲ့နှစ်ပေါင်းများစွာကိုပြစ်တာကိုဖြေရှင်းကြတယ်တဦးစီတဦးစီပြစ်တာဖြစ်တဲ့နော်ရည်စားပြစ်တာဆီလေးပြစ်တာအရက်ပြစ်တာလောဘပြတနာငွေကြေးလိမ်ညာပြတနာနောက်မိသားစုပြတနာလိမ်ပြတနာသူတို့တွေကယောက်ျားဇနီးတဲ့ကိုလိမ်နေဇနီးတဲ့ယောက်ျားကိုလိမ်နေအပြတနာပြန်ပြစ်ရှင်းလို့မရဘူးအများကြီးပဲနောက်ပြီးတော့မိသားစုတိုင်းမှာလည်းပြတနာပေါင်းဆောင်ရှိတယ်ဖြစ်ရှင်းနေမရောက်ဒီတခါကျွန်တော်ဩစတြေးလျနိုင်ငံသွားတဲ့အခါမှာလူတွေကိုဆူတောင်းပေးတဲ့အခါမှာဆူတောင်းခံတဲ့လူတွေကဘာပြောလဲဆိုတော့ဘာဆူတောင်းပေးရမလဲလို့အန်တီဂျီကိုမိတော့သူကကျမယောက်ျားရက်တော့တယ်အဲ့ဒါမတောက်အောင်တောင်းပေးပါလို့ပဲပြောကြတယ်သူတို့မြင်များသူတို့ယောက်ျားရဲ့မတောင်းမတောင်းခိုင်းနေကျွန်တော်ပြန်ပြီးတယ်သူရဲ့မတောင်းရင်လည်းသူစိုးနေမှာပဲပြန်ရိုက်မှာပဲအရက်မတောင်းစိတ်တူပဲပြန်ပို့ရိုက်မှာအရက်မူးတော့သူတို့စိတ်မတူပဲနဲ့မရိုက်ဘူးပို့မကောင်းဘူးလားပြောတော့အဲ့ဒါဆိုစိတ်လည်းပြောင်းတော့တောင်းပေးပါဆိုမိန်းမတွေကသူတို့ယောက်ျားစိတ်ပြောင်းတော့ယောက်ျားလည်းပြန်တော့မိန်းမစိတ်ပြောင်းတောင်းပေးပါဖြစ်ပြန်အောင်ယောက်ျားလည်းမိန်းမလည်းမခံနိုင်မိန်းမလည်းယောက်ျားလည်းမခံနိုင်မိသားစုတိုင်းမှာကုတံကိုမခံနိုင်ကြဘူးခံနိုင်ကြဘူးနောက်တင်းတော်ကြီးရောက်တဲ့ခါကျတော့လေကျွန်တော်တို့တင်းရုံးဆရာပြောင်းလဲအောင်တောင်းပေးပါဖြစ်ပြန်ရောတင်းရုံးဆရာပြောင်းလဲတို့စုတောင်းခိုင်းကျွန်တော်တင်းရုံးဆရာလည်းကျွန်တော်တင်းသားကြီးပြောင်းလဲအောင်စုတောင်းပေးပါတဲ့ပြောင်းပြန်ကျွန်တော်တောင်းကြတယ်ကျွန်တော်တို့ပြောင်းလဲအောင်မတောင်းချင်ဘူးသူများပြောင်းလဲဖို့ပဲတောင်းချင်တယ်ကျွန်တော်ပြောချင်တာကသူများအပြစ်တင်တာမဟုတ်လေကိုကိုကိုလူတွေကမပြောင်းချင်ကြဘူးသူတပါးပြောင်းလဲတာပဲမြင်ချင်ကြတယ်ဆိုတော့ယနေ့အဲ့ဒီတိရိလင်္ကာလေးရပါဘတော်တယ်ဆိုတော့ကျွန်တော်တို့တန်ရှင်တော်ဝိညာဉ်ကြောင့်မကြဘူးအခုဆရာပြောတော့တင်းတော်တော်မှဆွမ်းတဲ့ဘုရားတန်ရှင်တော်ဝိညာဉ်တော်ရှိတယ်လို့လည်းအခုညတောင်းတော့မယ်ဆိုတော့တ
但是那位你呢哈，被起码故意当的来说，那十里那一嘛，十个男故意当了呀。啊，给人家打工做嘛，努了了，一面输了输了咯，一面输了我还不咯，再弄一面不如骗你的丢，表面骗你的，心不要把握，当了呀。มันไม่ใช่กี่มาพ่อตอนนี้เราเองไม่ไม่รู้ก็ดีประมาณพ่อตอนนี้ดูชินชิมาวะเนาะแต่เย็นนี่เราไล่เราไม่ดีว่าแต่เย็นนี่ชิมาปูตัวแต่จีเรียกมาปูวิลาอ่อนหน่อยนะลายชิ้นหน่อยนะผมจะน้องว่าเรากูนั่นจีตีเป่าดูไม่ปรีบผมสำหรับไอ้กูนั่นที่วิญญาณกูยิ้มตอนจะตีเนาะกูชกที่ไรนะเนี่ยอะไรมูลินเป่าตีมาเป่าสิสมเพียรเลยเองไม่ใช่มาตัวเป่าวิลาใครป่าป่าตัวเลยอ่ะคุณตั้งชื่อตั้งวินาคุณยิ่งตั้งวินาคมาเราเอลูมิชิโร่นะวินยิ่งนะจ๊ะเรามีเงินนู่นเลยนู่นเราท่าวิเอซีซีอินดาลิมาท่าวิฮาเลลูยาคุณเราเก่าเนี่ยจ๊ะเราอินดาลิมาจริงจ๊ะจ๊ะตีปอกพิญญาเลยนะก็ดีบอกมาปอกดาวเราเชื่อเสียเก่าเนี่ยนู่นอินดาลิมาปอกดาวเราเนี่ยน่าพูดเนี่ยบอกสกับเบลพิญญาไม่มีเรื่องจ๊ะตีมาลีเรามาวินยิ่งเราตัวเราหนังเปียเนี่ยชดดีเลยง่ายมีตาสีว่าตัวเราเต้าหน่อยကျွန်တော်ဟောလန်နိုင်ငံရောက်တော့ဟောလန်နိုင်ငံမှာရှိတဲ့တင်းတော်ကြီးကြီးအတင်းတော်ဖိတ်စီတို့ကကျွန်တော်တို့ဖိတ်ပြီးတော့အခုလိုပေါ့စကားပြောခိုင်းတယ်ခမည်းတော်နိုင်ငံမှာဘာကူညီဆရာရှိတယ်တဲ့ကျွန်တော်တို့ကူညီကူညီနိုင်အောင်တည်ခံမှာကျွန်တော်မတည်ပြီးတည်ခံတာကူညီဆရာဘာမှတည်မှာဝိညာဉ်တော်လို့လို့ကြောင့်တည်ခံတော့သူတို့ကောင်းဆောင်ကြရဒီလိုလားကူညီမလို့ချင်တဲ့လူပဲတဲ့မကူညီနဲ့တော့ဆိုပြီးတော့ပြန်ပြောတယ်ကျွန်တော်လည်းဟာလေလုယာပြန်ထွက်လာနိုင်ငံချမ်းသာတဲ့မြန်မာလူမျိုးတွေကိုဘာကူညီမလဲဆိုတော့စိတ်ဝင်စားတယ်မြန်မာနိုင်ငံကလည်းဘာပညာရောက်စတဲ့စိတ်ဝင်စားဘူး။ဒီမြန်မာနိုင်ငံမှာဘာပြခင်လို့စတဲ့စိတ်ဝင်စားဘူး။ဆိုအနောက်နိုင်ငံဆိုရင်တို့တန်ရှင်းတော့ဝင်တို့တိတ်စိတ်ဝင်စားတော့တို့ကတို့ပြဿနာတို့ဖြေရှင်းနေတို့ထင်နေတို့ပြဿနာဖြေရှင်းဖြေရှင်းနေလေမြားကွဲသွားကြတယ်။ပြန်ပေါင်းလို့ယောက်ျားတတ်တ်လို့လေမိန်းမတတ်တ်လေအဲ့ဒီလေမြားကွဲရကြတဲ့အာရှသားတွေတက်လို့လို့တော့မယ်မြန်မာနိုင်ငံအတွက်လေမြားလည်းကွဲသွားပြီမြန်မာနိုင်ငံအတွက်လို့လို့တော့မယ်မိသားစုလည်းပြက်စီးတဲ့မြန်မာနိုင်ငံအတွက်လို့လို့တော့တာသမီးတွေရသမားတွေဖြစ်ကောမြန်မာနိုင်ငံအတွက်လို့လို့တော့ထင်တာလူကူညီတော့တမိုးထားလုံးနေဒါပေမဲ့ကျန်းစာပြောတာအဲ့လိုမဟုတ်ဘူးတဲ့အရာခတ်သိန်းကိုလွယ်လွယ်လေးနဲ့ထင်းချုံနိုင်တဲ့ဘုရားသခင်ကကျွန်တော်တို့အလုံးကူညီနိုင်တယ်အဲ့ဘုရားသခင်တန်ရှင်းတော်ဝင်တော်ဆီထွက်ပြီးတော့ကမအစွန်ဖျားချတဲ့အောင်တော့လှုပ်လှုပ်နေတယ်ကျွန်တော်အဲ့လိုဒီနေ့ဒီလိုလာတဲ့ခါမှဒီနေ့တက္ကပါလုံး Global Prayer for Burma လို့ပြောတယ်တက္ကပါလုံးကမြန်မာနိုင်ငံအတွက်စူတောင်းတဲ့ခါမှကျွန်တော်မြန်မာလူမျိုးဖြစ်တဲ့ဒီအုပ်စုလေးကကိုယ်နိုင်ငံသားတွေတက်ဆူတောင်းတဲ့ခါမှာပါအတွက်တောင်းတယ်အဲ့ဒါကျွန်တော်ဒီနေ့ဒါစိတ်ဝင်စားတာပေါ့ကျွန်တော်ကဒီမနေ့ဒီဖျားเจ้าမှာတရားဟောတဲ့ခါမှာဟေရှာယခန်းကြီး1ကနေပြီးတော့10ဝေဟာခွင့်ရတာပေါ့နော်ဟေရှာယခန်းကြီး1ကနေပြီးတော့10ထိကိုဖတ်ကြည့်ပါအဲ့ဒီဟေရှာခန်းကြီး1က10ကိုကြည့်လိုက်1 2 3 4 5 6 9 10ကိုအားလုံးဖတ်တဲ့ခါမှာတစ်ခါဖတ်ရင်တော့နားမလည်ဘူးကျွန်တော်လည်းတစ်ခါတစ်ခါသုံးခါဖတ်ခဲ့တာလုံးဝနားမလည်ဘူးဘုရားခင်ပါပြောချင်တာလည်းမသိဘူးခင်ဗျားတို့ချေဖွာနေပြီးဥကောင်းဒီအနာယောဂပေါ့လို့ကျွန်တော်ကနားလည်းရှိတာမဟုတ်ဘူးပြက်ကပါအနာလေးပြသူများကြီးအနုသေးလေးသွားပြတော့လည်းမသိဘူးလို့ထင်ခဲ့တယ်။ခုလုံးကရရှဲကို10ကျင်း15ကျင်းဖတ်တာလုံးဝနားမလဲဘူး။ဘာဖြစ်လို့နားမလဲတယ်လဲဆိုမိမိအနာကိုနားမလဲလို့သူများကိုပဲကွာထင်တာ ው ။တင်းလို့ချေဖွာနေပြီးတော့ဥကောင်းဒီအနာယောဂနဲ့ပြည်နေတယ်ဆိုအော်ဒါကျွန်တော်တော့မပါတော့ဘူးနော်။ယောဂသေးလေးဘယ်သူမှရှိမလဲသူတို့ပြောပြတယ်ကောင်းဆိုပြောပြဖို့ရှာတယ်လို့ခြေတော်ကနေပြီးတော့ဦးကောင်းတိအောင်အနာရှိတဲ့လူဘယ်သူများရှိမလဲလိုက်ရှာမြန်မာလူမျိုးမှလည်းတယောက်မှမတွေ့ဘူးဆိုမြန်မာနိုင်ငံတော့မပါတော့ဘူးထင်တယ်ချင်းတွေပြန်ဆရာတော့လည်းတယောက်မှမတွေ့ဘူးချင်းတွေမပါတော့ဘူးထင်တယ်တန်ရှင်းတော့ဘယ်လိုစကားပြောလဲခါကြမှာကျွန်တော်သွားဖြစ်နေကြီးဆန်းလူသားတွေပြောတယ်ခင်ဗျားတို့ဘုရားသခင်နိုင်ငံတော့ခင်ဗျားတို့ကြည်နေမယ်မတွေ့ဘူးကြည်နေပြီးမမြင်ဘူးနာထောင်နေမယ်တဲ့မကြဘူးတဲ့ do not understand နားမလည်ဘူးသူကကျွန်တော်ပြောနေတာကျွန်တော်သူများကိုပြောတယ်လို့ထင်တဲ့ဟာဘလို့တနာဆရာကောင်းတယ်ကျွန်တော်ဟာခါရတော့ဆူတောင်းပြီးပြောင်းလူတွေများဆူတောင်းပြီးတဲ့ကြောက်ကြက်တယောက်လာတော့ကျွန်တော်မြေလေးပါတောင်းပြရမလဲလို့ဆရာတဲ့ကျွန်တော်ဇနီးမလည်းပြောင်းကျွန်တော်ကွဲတော့မင်းမိမချောချောအစ်စ်စကတ်တဲ့မိမရောက်ဆူတောင်းပြီးပါตัวตุ๊ซนี่ก็ไม่ได้ผันกว่าร่มเณรอยู่แม่แม่ชวนแล้วชวนแม่เสร็จแล้วเสร็จกันแม่นู่นแล้วนู่นยามแม่ปิ่วแล้วปิ่วยามแม่อติตาถ้าแม่ไอ้เราต้องไปบาสัจจะสารบ่อะคุดิสุต้องขันได้ลูกอ่ะตะโกลงอ่ะน่ะปอกได้ลูกจ้ะสารตะโกลงน่ะปอกได้ทุกขันเรามายัดเสียลูกมาไม่ใช่บาสอตุ๊ยอ่ะน่ะโตไม่ติดหูซนี้แต่ปิ๊บไปชาเออจ้ะสารตะโกลงอ่ะน่ะปอกได้ลูกကျွန်တော်သူ့ကိုထိလိုက်တော့တီးတော့မှာ
အများလူရုပ်မှာဘာလို့မိမကိုကွာမှာလို့ဆိုသူသိပြီဆိုတော့ပြောဘာဖြစ်လို့မိမကိုကွာချင်တာတော့လို့မေးတော့သူကအရက်တအားတောက်တာလေကျွန်တော်အရက်မတောက်ဘူးဆိုရင်ဆက်ပေါင်းမယ်အရက်တောက်မပေါင်းတော့ဘူးလို့ကျွန်တော်သူ့ကိုပြောတာလေသူကအရက်ပဲတောက်တော့မယ်မပေါင်းတော့လို့ပြောလို့မနဲ့ပြန်ကျွန်တော်သူ့ကိုကွာတော့မယ်ကျွန်တော်သူ့မိတာလက်ထက်တုန်းကအရက်တောက်ရင်ကွာမယ်လို့ပြောထားခဲ့သလားသူကမပြောမကွာဘူးမပြောပါဘူးလေကျွန်တော်လက်ထက်တုန်းကတော့ကျွန်တော်မိမအရက်တောက်လည်းဖြစ်ဖြစ်အရက်မွေးလည်းဖြစ်ဖြစ်စီလေးတောက်လည်းဖြစ်ဖြစ်သွားကျွေးလည်းဖြစ်ဖြစ်စီကန်းတောက်လည်းဖြစ်ဖြစ်လက်ကျွေးလည်းဖြစ်ဖြစ်ကျွန်တော်တက်လုံးပေါင်းမှမယ်လို့ခရီးပေးတယ်အခုတော့အရက်လေးနဲ့တောက်လာနဲ့ကွာတော့မယ်ဝါနင်းပေါင်းစုံပေးလိုက်ကျွန်တော်ကဖာရီရှဲဟန်ဆောင်ပြီးတော့ဖာရီရှဲတက်တာကိုကင်ပြီးတော့မိမိရဲ့အရက်မတောက်တဲ့ဟာလေးကိုအမြင့်ဆုံးတင်လာအရက်တောက်တဲ့လူကိုဝဲမယ်။ဒါပေမဲ့သူထဲမှာညစ်ပတ်နေတဲ့ဇလုံးသားအလုံးကြောင့်သူမမြင်တော့။ချက်ချင်းအခုကျွန်တော်ဘဝပြောင်းလဲဖို့တောင်းပြပါလို့မပြောဇနီးတေကို။ကွာတော့မယ်။သူပြန်ရမယ်ဇနီးတေရတော့ပြေဆုံးလုံလောက်တဲ့ဇနီးတေရဖို့တောင်းပြပါ။ကျွန်တော်ပြောတယ်မတောင်းပြနိုင်ဘူးလို့ပြောလိုက်။တောင်းပြနိုင်ဘူးခမည်းဇနီးတွေကိုခွတ်လွတ်မယ်ဆိုရင်တော့တောင်းပြမယ်ခမည်းဇနီးတွေကိုခမည်းခွတ်လွတ်မယ်ဆိုရင်တန်ရှင်းတော်နာဘုညိတောင်းမယ်ဘုရားခင်ကသူ့ကိုတန်ရှင်းဝင်တာသူ့ရဲ့အရက်ဒီအားလုံးကိုစေချောပြနိုင်တယ်ဆိုတူလဲဟုတ်ကဲ့ဆိုလက်ခံတယ်နောက်ပိုင်းဆိုတော့ပြန်တောင်းပြရအောင်နော်ဆိုဒီနေ့ကျွန်တော်ဝင်ခတ်ချင်တာကကျွန်တော်တို့မြန်မာနိုင်ငံတဲ့ဆွတ်တောင်းပြနိုင်ငံချဲလိုက်ဆွတ်တောင်းပြတော့သူတို့ထင်တာကမြန်မာနိုင်ငံသားတွေဟာတကယ်တနာစရာကောင်းတယ်သူတို့မြင်ထားတယ်။ဒါနိုင်ငံခြားသားရဲ့မြင်ဂျိရိကဘာပေါ်မှာရှိတဲ့နိုင်ငံခြားသားအားလုံးနဲ့ကပ္ပပီပီဆိုင်ရာတည်တည်ကမြန်မာနိုင်ငံကိုချက်ချုံကြနေတဲ့တိုင်းပြည်လို့မြင်ထားတယ်။ဒါဖျားသခင်ကြတော့အဲ့လိုမမြင်ဘူး။သူ့ကိုအခုကြီးတောင်းမဲ့လို့အများဆုံးရှိတဲ့နိုင်ငံလို့သူမြင်ထားတယ်။အာမင်။ပြန်ပြောမယ်နော်။ဖျားသခင်မြင်ကြတော့မြန်မာနိုင်ငံဟာကပ္ပမှာချက်ချုံအကျဆုံးနိုင်ငံလို့မမြင်ဘူး။သူအခုကြီးတောင်းမဲ့လို့အများဆုံးရှိတဲ့နိုင်ငံကဲဘယ်တော့ကောင်းလဲဘုရားသခင်ကူတင်ကြီးတောင်းဖို့ရန်တောင်းမဲ့သူတွေအများဆုံးရှိတဲ့နိုင်ငံလို့မြင်ထားတယ်ကျွန်တော်လည်းအခုလိုချက်ချုံချက်တဲ့အချိန်မှာမဖျားခင်ကူကြီးမတောင်းပြတော့တောင်းမလဲကျွန်တော်တော့အခုဒီမှာရှိတဲ့ချစ်တော်ညီကိုတွေနဲ့ညီကိုမောင်နှမတွေနဲ့ကျွန်တော်နဲ့ညီကိုတွေဆွေမျိုးတွေပေါ့နော်ခုကျွန်တော်နိုင်ငံချက်တော့၃လလေးပဲသွားလာပကံသွားစီးလာကျွန်မမှာစီးပကံသွားလို့လားခုတောင်းလာလေတော့ပြန်လာတော့ခုညီကမောင်နှမလာပြီးတော့ကျွန်တော်လာပြီးချူလိုက်ပါလေ။အော်မလေးရှားပူပီးပါစင်ကာပူပူပီးပါ။နောက်ကြောင်းထားပြီးလာအခုညီတောင်းနေလေကျွန်တော်တောင်းလာပဲတောင်းလို့တာနိုင်ငံချက်မှခု။တောင်းလာတောင်းလို့နေပါလေသူတို့ရဲ့ပါလေ။ပွဲဆိုင်ရဲ့နော်။ပူထားတဲ့ငွေတော်မှသူတို့ပါလေကြည်မမဟုတ်ခုတောင်းတဲ့လူတွေတော့6လဆာပေးရတယ်ကျွန်တော်အခုတောင်းလာကျွန်တော်နေဇနီးနဲ့ကျွန်တော်လည်းတောင်းလာပဲတောင်းလာ။6လဆာကိုပေးရမယ်ဘုံပြုတ်မှကျွန်တော်ခုတောင်းလာပဲပြန်လာတော့မှလာကူညီတောင်းတဲ့လူတွေကကူညီပါကိုရဲ့နော်မလေးရှားပူပီးပါစင်ကာပူပူပီးပါလဖေးတိုက်ပါစီခံပူပီးပါကူညီလာတော့ကျွန်တော်လည်းကူညီရမယ်မတူဘူးခွဲချမှုကူညီရမယ်ဖခင်တခင်ဆိုဘယ်တော့ကူညီမလဲကြည်စမ်းကျွန်တော်လူသားညစ်ပတ်တဲ့လူသားတယောက်ကတော့မှကူညီတဲ့အချိန်မှာတန်ရှင်းတောင်းရင်လို့ဆိုဘယ်တော့ကူညီမလဲကျွန်တော်ကပူပြီးတော့တော့သဘောပေါက်လာကြမ်းစမ်းကျွန်တော်စီလာလူတွေကိုကျွန်တော်ကြည့်ပြီးတော့မခုန်ညီမှုဆိုပြီးစကားတခုမှမပြောဘူးဒီနေ့ထိကျွန်တော်စီလူလာတဲ့လူတွေကိုလေမခုန်ညီနိုင်ဘူးကပြန်တော့တခါမှမပြောသေးဘူးလာတဲ့လူတွေကိုကူညီတယ်ကူညီချင်တယ်ကူညီတယ်ဆွမ်းကုန်ကူညီတယ်ဒါပေမဲ့ကျွန်တော်ရဲ့၃လလောက်အခါဘာမှမဟုတ်ဘူးလေ၃လဆိုတာဘာမှမရှိတာဘုရားသခင်ကျတဲ့ခပါလုံးပိုင်တဲ့ဘုရားသခင်အာမင်တန်ရှင်းတော့ရင်တခါပါလုံးဘုရားသခင်ကျွန်တော်အခုညီတောင်းရင်သူမပေးဘူးဆိုတာမရှိဘူးဒါပေမဲ့သူစကားနားထောင်မှပေးမယ်သူစကားနားမထောင်ရင်တော့သူကပေးတာကိုသူကပါလဲကျွန်တော်နာခံတော့ပဲပေးမယ်လို့ပြောတာကိုဆိုတော့ယောဟာရှင်တော့ယောဟာပျောက်ခိုင်းမှာပေါ့ဒါပေမဲ့ကောင်းကြီးတောင်းလိုက်ရင်တော့မဆောင်လျှောက်တဲ့သူကပေးချင်မှပေးမယ်လေမဆောင်လျှောက်တဲ့သူကပေးမှာလို့ကျွန်တော်ဆောင်လျှောက်တတ်မှာပေါ့တနည်းကြတော့ကျွန်တော်အိမ်သွားလေတာအိမ်ရှိမှကလေးတယောက်ကစားနေတယ်ဘာကစားတယ်လဲဆိုတော့တကယ်ကောင်းစားနိုင်ရကျွန်တော်မြန်မာမင်းပြောမယ်ဆိုတော့35တိန့်တန်ပေါ့အကောင်းစားနိုင်ရတော့လက်နဲ့ယူပြီးတော့ရွှင်ထဲကိုသူပစ်ချနေတယ်ရွှင်ထဲကိုပစ်ချနေတယ်ရွှင်ထဲပစ်ချလိုက်ဒုံနဲ့ပြန်ကလောလိုက်ပြန်ထုတ်လိုက်ရွှင်ထဲပြန်ပစ်လိုက်ဒုံနဲ့ပြန်ကလောလိုက်ပြန်ထုတ်လိုက်လုပ်နေတယ်ကျွန်တော်ကလေးကစားစရာနိုင်ရချင်ပြီးတော့သူ့ကိုမေးတာပေါ့ဟာတားရင်းနိုင်ရတော့မိုက်တာပဲဟိကြည့်ရပြတယ်ဘာမှဖြစ်ဘူးလားဆိုမဖြစ်ဘူးလေဖြစ်ဟာတားပဲလည်းခါလုံးပစ်ချလို့ဆက်နာကျင်ဆက်ချောင်းပစ်ချလာရတယ်ဘာမှဖြစ်ဘူးတားရ
င်ရတဲ့နိုင်ရင်ဆိုအဖေကဝယ်လာတယ်။အဖေတို့ရင်တဲ့ကြတဲ့အဖေကပြောတယ်ရည်တဲ့ထင်လည်းမပြတ်ဘူးလို့ပြောတယ်။ကျွန်တော်အဖေအမခံနေလို့ပြောတယ်။ဒီဟာရည်ထဲမှာလည်းမပြတ်ပင်လည်းထဲမှာလည်းပြတ်တယ်ပါလို့မပါရည်ရမှာမစားလို့ပြောတယ်။အဲ့ဒါဆိုကျွန်တော်ကစမ်းကြည့်တယ်။တစ်ချာနေတယ်။သူတို့အိမ်ထဲရတော့သူ့အဖေနိုင်ရည်ပြောတယ်ဆိုရင်အဲ့ဒါသူလိုက်ရှာနေတယ်။တန်းဟိုအပြင်မှာရည်ထဲမှာချိန်ပေါင်းများစွာပြစ်ချနေပြီရဲ့။သူ့အဖေကအိမ်ထဲမှာနိုင်ရည်လိုက်ရှာနေတယ်။သူစနီးနဲ့နိုင်ရရှာတယ်မတွေ့ရဘယ်မှာထားလဲစနီးတယ်စနီးခုနကနေပဲစပွဲမှာတင်ထားတာနေမဲ့တွေ့တာလေဖိနေတယ်ဆန်သူတော့တာဝီရမနုရောရှုံးမတမချီချက်ကလို့နေပြီကလို့ချနေပြီသူတို့မသိဘူးအဲ့လိုပါနောက်ပိုင်းကျတော့ဗျာဖြစ်တယ်လို့ပြီးတော့ဩဟိုပပီးရသူနိုင်ဘယ်မှာထားစမသိလို့ကျွန်တော်တို့ဆက်ခိုင်းနေတာဆိုဘယ်နိုင်လဲလို့ပြီးတော့ဒီကအဲ့လိုအဲ့လိုအဲ့လိုဆန်ကသိပြီးလားနိုင်ဆက်ခိုင်းနေအခုနတလီယာဟိုမှာရှင်နေမှာတာကြီးကစားနေတယ်အဲ့လားသူပြောတာနော်ကြည်လည်းမဝင်ဘူးပါလည်းမဝင်ဘူးဘယ်လိုမှပြတ်နေပြည်နေတဲ့တစ်ချမ်းလည်းမဝင်လို့ပြောပြီးစမ်းနေတယ်လို့ပြောတော့သူပြောတယ်ပြီးတော့ဘာလို့ဆိုတော့ပြင်းအလကမတပ်ပြတော့မှာပဲဆိုပြီးတော့လိုက်သွားတယ်လိုက်သွားတော့တတ်တော့မတပ်ပြင်းဝင်လာမယ်ကောင်းကောင်းရှင်နေကိုပြစ်ချလိုက်ဆိုတော့ကျွန်တော်ထင်တာသူ့အဖေကသူ့တောက်ဝယ်ပြီးတဲ့ထင်တယ်ဘယ်ဟုတ်မလဲနော်ခိုင်းလာတော့မှခိုင်းလာတော့မှသူ့လက်ကိုခုတ်ဖြတ်မယ်တဲ့နော်မင်းကိုင်းစမ်းမင်းလက်ကခုတ်ဖြစ်မယ်လေအဲ့လိုခုတ်ဖြစ်တော့ဒါမသိချင်တော့ရည်ရည်လည်းရည်မဝင်လို့ဆိုတော့သူတိတော့စမ်းကျင်တော့သွားစမ်းတာဖြစ်နေဖခင်သခင်လေတာသမီးတွေကိုနားလေတဲ့ဟာပဲပြီးမှာအခုသူဒါကသူဖိနေ55သိန်းတဲ့ဆိုသူမသိတော့စွန့်နေမှာအကျင့်ကျင့်ပြစ်ချတာပြစ်ချတာတော်တာသမီးတွေလည်းဖခင်သခင်တို့ပြီးမဲ့ရာတွေဟာသူ့နေရာနဲ့သူတန်မှုကြီးတယ်ကဲရင်ချင်းဆိုတာလူတွေကကျွန်တော်ပြောတယ်အလကားရတယ်လေကျွန်တော်ကပြောတယ်အလကားရတာမဟုတ်ဘူးအမြင့်မြတ်ဆုံးသောဘုရားသခင်လက်ဆောင်ကိုသူကမြစ်တာနဲ့ပြီးတာအလကားပြီးတာမဟုတ်ဘူးဒီလိုယုံကြည်သူတွေကကဲရင်ချင်းကအလကားရတယ်ဆိုပြီးတော့သူကအလကားနဲ့ယူဖို့ကြိုးစားကြတယ်ကျွန်တော်အလကားရတာမဟုတ်ဘူးအမြင့်မြတ်ဆုံးသောဘုရားသခင်မြစ်တာကိုကျွန်တော်ကလက်ဆောင်ဖြစ်ရတာဒီလိုလူတွေကဘုရားခင်နိုင်ငံကိုတည်ပြီးမှရောက်မယ်မဟုတ်ဘူးအခုချက်ချင်းဘုရားခင်ပြီးမှတီးမလာဘလို့ပြောအခုပြီးမယ်ဘယ်သူကိုပြီးမလဲနောင်တရတော့သူကိုပြီးမယ်လို့ပြောတယ်ယုံကြည်သူတွေပြီးလာမဟုတ်ချက်ဆောင်တဲ့သူတွေပြီးလာမဟုတ်တေယုဆရာပြီးလာမဟုတ်နောင်တရတော့သူတွေကိုပြီးတယ်ဆိုဒီနေ့ကျွန်တော်မြန်မာနိုင်ငံအတွက်ဆူတောင်းတဲ့ခါမှာလူတွေကကျွန်တော်ကိုမေးကြတယ်ဘာကြောင့်မြန်မာနိုင်ငံအတွက်ဆူတောင်းမလဲကျွန်တော်ပြန်ပြောတယ်ယနေ့မြန်မာနိုင်ငံပြောင်းလဲတယ်ပြောင်းလဲတယ်ဆိုတာကအပေါ်ရံပဲပြောင်းလဲမှာအထဲမပြောင်းလဲဘူးကျွန်တော်မြန်မာနိုင်ငံတမိုင်းကိုပြန်ကြည့်တယ်မြန်မာလွတ်လည်ရေးမြန်မာလွတ်လပ်ရေးဆိုဆာရွက်ပေးရတာဘာမှမရမြန်မာလွတ်လပ်ရေးကိုကျွန်တော်မြန်မာနိုင်ငံကောင်းဆောင်ပြသွားယူတာဆာရွက်တော့သွားယူတယ်ဒါပေမဲ့လွတ်လပ်ရေးကိုသွားမယူဘူးဆာရွက်ပဲသွားယူပြီးဆာရွက်ပဲယူလာတဲ့ခါကျတော့တကယ်လွတ်လပ်ရေးမရတော့တဲ့ခါကျတော့အခုပူဆူးတဲ့နေရာမှာရောက်သွားတော့နှစ်ပေါင်း60ကျော်လွတ်လပ်ရေးရတာဘာလွတ်လပ်ရေးမှရတာမရှိဘူးကျွန်တော်တို့တွေကဆာရွက်ကိုကင်ပြီးတော့ရှောက်ပြီးတော့ဒုက္ခရောက်လာပဲစီတိုင်းပြည်ဟာချုံချုံကြလို့မလေးရှားတို့သားတော့မလေးရှားမှာကျွန်တော်ဇနီးကျွန်တော်နဲ့ဟိုဟာကိုစီးတာပေါ့။ဟောကျွန်တော်ဇနီးမဟုတ်ကျွန်တော်ဖားတယ်။ကျွန်တော်ဇနီးမဟုတ်ကျွန်တော်ရဲ့ညီတယောက်နဲ့ကျွန်တော်ဟိုဟာစီးတာပေါ့။ဟိုကျူတန်းပေါ်မှာရှိတဲ့ကားကိုစီးတယ်။တောင်ချီရပြီးတော့ဟိုးတောင်ထဲကိုစီးရတာပေါ့။ကျူတန်းမှာကားကိုသွားစီးရ။ဆိုလိုတာကတောင်ချီရပြီးဟိုးတောင်ထဲတွေကိုချီချီနဲ့ရှောက်မှာ3မိုင်လောက်သွားမယ်ဆိုတော့တနားရီလောက်ကြမ်းမရဘူး။အဲ့ဒီကားကျူတန်းစီးတော့9မိနစ်နဲ့ရောက်အဲ့ဒီကျူတန်းကိုစီးတော့အဲ့မှာမလေးရှားအဖိုးကြီးတယောက်ကကျွန်တော်တို့ရှိမှလာထိုင်တယ်။ကျွန်တော်တို့ရှိမှလာထိုင်တော့ကျွန်တော်သူ့အကြည့်ပြီးပြုံးပြလို့ဒီဖိုးကြီးရနေပြီးတော့ Where are you from? ဆိုတော့ဘယ်နိုင်ငံလဲ။ကျွန်တော် From Myanmar ဆို။ Myanmar လို့ဆို။ Oh! ဆိုတော့ကြည့်ပြီးတော့ Myanmar လူမျိုးတွေတအားတော့ခရောက်နေမဟုတ်ဘူးလားလို့ကျွန်တော်စဉ်းစားပြောတယ်။ကျွန်တော်ဘာဖြစ်လို့အဲ့လိုပြောတာလဲဆိုတော့ Oh! သူကတယုတ်သူကလွန်ခဲ့တဲ့နှစ်ပေါင်း50တုန်းကတဲ့သူကတက်ကြည့်ပြီးလုံးကနေပေါင်း50တုံးကားလေဘောလုံးကရလေဘာမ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 နောက်ပြီးတော့ဘာပဲလို့လို့ဘာမဘာမဘာကျွန်တော်ပြည်နံကျွန်းလူတွေရတယ်ဘာမဆွေဘာပဲဖြစ်တော့ကြိုက်တယ်ကျောင်းတက်မစင်လဲဘာမကိုတတ်တယ်အဲ့လိုပြည်နံကျွန်းလူတွေရန်ကုန်ကျောင်းတက်ကိုသူတို့စဉ်းစားတာလေသူတို့ဆယ်ဟန်းအောင်ပဲတော့မလဲရန်ကုန်ကိုတတ်တယ်လို့ပြောတယ်လေပြည်နံကျွန်းလူတွေဆယ်ဟန်းအောင်လဲတက်ကတူတက်ချင်ရန်ကုန်ကိုတတ်တယ်မင်းဘောလုံးကရလေဘာမကိုတော့ကမင်းဘာမစုဘာမနဲ့ရင်ဘုံမတရုတ်စိတ်ဝင်စားခဲ့တာ
အခုတော့ခမရတော့ကလည်းအခုဒီကိုလာလာတဲ့ဒီမှာကျွန်တော်နော်ပြည်နာနဲ့ကောလာဘဘာမှမရှိနေခမရလာပြီးတော့အလုံးလာလို့တနာတယ်တနာလို့နေပြောင်းပြန်ဖြစ်သွားပြီကျွန်တော်တအားတော်ကြတဲ့ရင်ကွန်းနဲ့တအားတော်ကြဘာမှဟာကျွန်တော်အောက်ကိုတအားကြက်သွားပြီအခုမလေးရှားငွေတစ်ကြက်နဲ့မြန်မာငွေ240သွားတူတယ်လေအဆက်240တူတက်သွားပြီလေစဉ်းစားကြည့်240ဆိုဘယ်လောက်များလဲတစတူတက်တော်မှကျွန်တော်ကပါလဲပြန်ကြည့်ရင်ဘယ်သူကပြန်ချင်တော့မလဲကျွန်တော်တို့တစတော်တဲ့လူကိုသွားပြန်ရင်ဘယ်သူကပြန်ချင်တော့မလဲကျွန်တော်တို့တလက်မတော်တဲ့လူကိုမပြန်ချင်တော့ဘူးဆေးကကြက်သွားပြီတစတော်240ဆက်กว่าသွားဆိုတော့မြန်မာနိုင်ငံတက်ဆူတောင်းလို့ပြောတဲ့ခါမှာဒီနေ့တန်ရလအကြောင်းကိုပြောကြည့်တန်ရလကကျန်းစာတော်တွေ့တဲ့မှာတန်ရလတွေ့တဲ့တိုင်းပဲပေါ့တန်ရလကသူနဲ့တင်နန်းတက်တဲ့အဖော်ဒီအားလုံးထဲဆယ်ဆက်တာလေဆယ်ဆက်ဘာကြောင့်တာလဲဆိုတော့ဖယားသခင်နဲ့စကားပြောလို့တာလားအဲ့ဒါတန်ရလခန်းကြီးတက်မှတွေ့ရမလဲကျွန်တော်ခုခန်းကြီးတက်နေ့305ကိုဖတ်နေတယ်တန်ရလခန်းကြီးတက်မှတန်ရလဟာသူနဲ့တင်နန်းတက်တဲ့တင်နန်းသားအားလုံးထဲဆယ်ဆက်တာလေသူတို့အရင်ခံတဲ့တင်နန်းသားတွေအားလုံးပေါင်းဘလောက်လဲဆိုတော့တင်နန်းသားတွေတော့တော်များတယ်ဒါပေမဲ့သူတို့တက်မဲ့တင်နန်းကတော့၃ဖြစ်တင်နန်းတက်ရ၃နှစ်တင်နန်းတက်မဲ့နေရာမှာသူကတင်နန်းသားအားလုံးထဲသူကဆယ်ဆက်တာလေဆယ်ဆက်တာလေအဲ့ဒါအတန်ရလခန်းကြီးတက်မှာဆယ်ဆက်တာပြီးတော့အခန်းကြီးနှစ်ရောက်လာတဲ့ခါမှာတော့တန်ရလ၃နှစ်တင်နန်းပြီးတော့ဆယ်ဆက်တာတွေနေဘုခနေယမင်းကြီးအတွက်သူ့ကိုအရာရှိခံထားတယ်အရာရှိအခုရရှိခံတယ်လားအရာရှိစီမရှိသေးတယ်။ဒါမှဖြစ်တယ်ဆိုနေပုခနေရာအုတ်ချုပ်တဲ့ဘာပုလုံတိုင်းပြီမှာပြဿနာပေါ်တယ်။ဘာပြဿနာပေါ်လဲဆိုတိုင်းပြီတစ်ခုလုံးရှုပ်ရှက်ခတဲ့။ဘာရှုပ်ရှက်ခတဲ့ဆိုနေပုခနေရာရှင်မယန်းတို့သူ့တိုင်းပြီမှာရှိတဲ့ပညာရှင်တွေအားလုံးကိုကွပ်မြတ်တော့မယ်ဆိုတဲ့တရင်ကြားတယ်။ပညာရှင်ကွပ်မြတ်မဲ့လူတွေရဲ့လူဝိရဇင်းတို့တွေ့ကြည့်ကြတာလို့ပြောတဲ့နံပါတ်1သူခွင့်မြဲမဲ့လူတွေရတဲ့။နေဘုခနေယပြောတယ်ငါရဲ့အိမ်မက်ကိုဘာသာမပြန်ပေးနိုင်ဘူး။ဘာမက်တယ်ဆိုတာမပြောနိုင်တဲ့လူတွေအားလုံးကိုကွက်မြဲမယ်လို့ပြောတယ်။ဘာသူပြပါတယ်ဆိုတော့လက္ခဏာစရာ၊ဗေဒင်စရာ၊နက်ခတ်တရားဟောတဲ့လူတွေအားလုံးနဲ့သူ့ရဲ့နိုင်ငံရဲ့အနာဂတ်ကိုဟောနိုင်တဲ့လူတွေအားလုံးကိုကွက်မြဲမယ်။တယောက်မကြံ။ဘာဘူးလို့နိုင်ငံရဲ့အနာဂတ်ကိုဟောတဲ့လူတွေအားလုံးကွက်မြဲမယ်။ကျွန်တော်ဒီမှာနေတာကြည့်ပါလားဟုတ်လားမပါလဲဆရာကြီးမင်းသင်ခါရတပည့်ရင်ခါခေါ်ဥပါဟုဆိုရလက္ခဏာဆိုင်နေအများကြီးရှိနေဥပါဟုဆရာကြီးမင်းသင်ခါရတပည့်ရင်ခါခေါ်လာရောက်ဆွေးနွေးပါအသေးစိတ်ရှင်းပြမယ်ဆိုရအများကြီးပါလေဒါဒီအားလုံးကွက်မြတ်မှာနောက်ပြီးတော့အခုဆရာကြီးမင်းသင်ခါတော့မရှိတော့ဘူးနော်သူရှိခဲ့သူလည်းပါမှာကွက်မြတ်ခံရမှာမဟောနိုင်တဲ့လူတွေအားလုံးကွက်မြတ်မယ်တဲ့မြန်မာနိုင်ငံမှာခုလက္ခဏာပညာရှင်တွေအားလုံးနက္ခတရားပညာရှင်တွေအားလုံးအနာကဟောနိုင်တဲ့ပညာရှင်တွေအားလုံးရန်ကုန်မြို့မှာရှိတဲ့ပညာရှင်အားလုံးနဲ့မန္တလေးပညာရှင်အားလုံးနဲ့တနိုင်ငံလုံးမှာရှိတဲ့ပညာရှင်တွေအားလုံးကိုရှင်မင်းကြီးကွက်မြတ်မင်းဆိုတဲ့တင်ပေါက်ကြလာတယ်တင်ပေါက်ကြလာတော့အဲ့ဒီတင်ကိုနေဖို့ခဏရတင်ကိုတင်ရလာကြတယ်တင်ရလာကြတော့ဘာပြောတယ်ဒီမှာပြောတယ်တင်ရလာအဲ့ဒါဘာဖြစ်လို့ကွက်မြတ်မှာလဲတဲ့။ဒန်ရခန်းကြီးနှစ်ရက်တစ်စင်းပါ။ဘာဖြစ်လို့ကွက်မြတ်မှာလဲလို့နေဘုခနေယောရဲ့အရာရှိတွေကိုဒန်ရလမေးတော့ဒန်ရလကိုမေးတော့သူပြောပြတယ်။နေဘုခနေယမင်းကြီးအိမ်မက်မက်တယ်။နေဘုခနေယမင်းကြီးအိမ်မက်မက်တယ်။သူ့အိမ်မက်ကိုဘသူအမဒိတ်ပင်လည်းပြန်ပေးနိုင်လို့ကွက်မြတ်မှာ။ဒန်ရလစိတ်မစားသွားဘူး။ဟောအဲ့ဒါဆိုရင်လေဆိုတော့တို့အိမ်မက်ပါမယ်တို့တော့တို့အိမ်မက်လည်းသူမသိဘူးအဲ့ဆိုဘယ်လိုဘာသာပြန်လို့ရမလဲဆိုအဲ့အကြောင်းခက်နေတာတို့အိမ်မက်ကိုသူသိရင်တော့သူပြောရတော့တို့ဘာသာပြန်လို့ရလဲဒီ ਨੇ ခတ်တပညာရှင်တွေဘေးရင်ပညာရှင်တွေလက္ခဏာပညာရှင်တွေချက်တရားပညာရှင်တွေအားလုံးကတို့အိမ်မက်ကိုသူပြောနိုင်ရင်တော့တို့ဘာသာပြန်နိုင်တယ်ဒါပေမဲ့ခုတော့သူမပြောနိုင်ဘူးလေမပြောနိုင်တော့ဘာလို့ပြန်မှာတော့ပြန်ဆံမှမရှိတာတန်ရအဲ့လိုဆိုဘယ်လိုလဲအားလုံးကွက်မြတ်ခံရမှာပေါ့တန်ရပြောတယ်အဲ့လိုဆိုခဏလေးကိုအင်ပြန်သွားတယ်
Daniel ခန်းကြီးနဲ့ဆက်ခွနေမှာ Daniel ကအင်တန်သွားတယ်ပါသွားလို့တလဲဆိုတော့ Michel Sada Abednego တောင်းရောက်တဲ့သူနဲ့ဆူတောင်းကြတယ်ခင်ဗျာလို့ခုလိုပေါ့ညလုံးပေါက်တောင်းလာလားညလုံးပေါက်တောင်းလာမသိဘူးဆူတောင်းကြတယ်သူတို့ဆူတောင်းလာတယ်လို့တောင်းလေတယ်ဘုရားသခင်အဖဘုရားသခင် Wisdom is yours power are yours ညံပညာရအလုံးဘုရားခင်ပိုင်ထားတယ်အာနာတကူရီအလုံးကိုတော့ပိုင်ထားတယ်ရှင်မင်းနဲ့အလုံးကိုတော့ရွေးကောက်ထားတယ်အခုရှင်မင်းအိမ်မက်မက်တာလည်းကိုတော့ပေးတာဖြစ်တယ်သူကိုယ်တိုင်မသိဘူးဆိုတော့ဘာသာပြန်နိုင်မယ့်လူလည်းမရှိဘူးအိမ်မက်ကိုလည်းတိတယ်လို့မရှိဘူးဆိုတော့အခုပညာရှင်တွေအလုံးတကွမြတ်တော့မယ်ကျွန်တော်တို့ပြောပြလို့ရမလားလို့တန်ရာဖြတ်ခင်တောင်းနေတယ်ကြည်စမ်းကျွန်တော်တို့ဆိုရင်တောင်းမလားကျွန်တော်တို့ဆိုရင်လည်းပြန်လာပိုင်နိုင်ငံချက်ထောက်မှမြင်တော့ဘူးဖះကြောင်အိလခတ်တယ်လေဟိုးငါတို့ဖះကြောင်အိလခတ်တယ်နိုင်ငံချထားပါမယ်တောင်းကောင်းမယ်နော်အိလခတ်တဲ့တင်းတဲ့နိုင်ငံချတင်းလို့ဆရာလာဆန်နေတဲ့လူနဲ့နိုင်ငံချတင်းတဲ့လာဆန်နေတဲ့လူနိုင်ငံချဆက်ဆံမရှိတဲ့နိုင်ငံချပဲလို့ပြောလာဘူးနိုင်ငံချတယ်လေဖုန်းလို့နော်ကောင်းကင်နိုင်ငံနားထောင်ရင်တအားနာကြီးမှာပတ်စံဘလောက်လို့လဲဆိုတာနဲ့နော်ခွန်လို့တကြီးတွင်တူပြီးပါဆိုတဲ့အားရနဲ့ခွန်လို့အိလခတ်မပင်းဆိုတာလည်းမရှိမှာနော်ဖះတဲ့ရင်ဆုံးဖြတ်ဆိုတဲ့တန်မပါဘူးကျွန်တော်ကတော့အစရတားကပြောပြတယ်ခင်ဗျားတို့အစရရောက်လူတွေကိုမြန်မာနိုင်ငံလူတွေတယ်လီဖုန်းဆက်တာမပါအများဆုံးပြောတယ်လို့ကျွန်တော်တို့မိတော့ပတ်စံမဲတောင်းနေတယ်ခင်ဗျားတို့ပြီးစစ်တော့ဆိုကန်အီတုတ်တန်ဟာခါစကန်အီလုံးလို့တို့တော့မုန်းစိပေါက်လာပြီဟုတ်လားဗောခင်ဗျားတို့ဖျားမမဟုတ်လားအစရရောက်တဲ့ကျွန်တော်မြန်မာလူတွေလည်းဖျားမမဟုတ်လားဤမှာဗောတယ်လီဖုန်းနဲ့မတို့တန်ကနေကောင်းတော့ဆိုတော့မရှိဘူးလေပတ်စံပို့လာနေတယ်ဆိုတော့ပဲကြားတယ်တယ်လီဖုန်းဆက်လို့နေကောင်းတလားဆိုတော့ပြောဖို့မရဘူးပတ်စံပို့တာနဲတယ်နေတော့ပတ်စံတော့ပြန်ပြောရတယ်လေနော်ဆိုကျွန်တော်နိုင်ငံချောင်းတောင်းဖို့ပဲနားလေဖျားသခင်ကိုကြတော့မတောင်းဘူးနိုင်ငံချောင်းဖုန်းဆက်အိုးကျွန်တော်တို့စူတာဖျားခင်နားကြောင်းနေအဖေရခင်ဗျားတို့မပူပါနဲ့ခင်ဗျားတို့ဖျားသခင်ပဲတောင်းအပ်ကိုကျွန်တော်ပတ်စံမပူနေတော့နော်ကျွန်တော်အတင်းနဲ့တန်အောင်စင်မထမ်းနဲ့ဖျားခင်မဆက်မဆက်မရှိဘူးကျွန်တော်မလောက်လို့ထပ်လုပ်ပြီးပါအောင်နေတော့ပဲအသက်ပြီးပါနဲ့ငါတို့ရဲ့အသက်ရှင်ရေအလုံးနေတော့လက်ထဲမှာပဲပြက်ပြက်ဝင်နေတယ်အခုနေဘုခနရဲ့အိမ်မက်ကိုဘသူကပြန်တော့မလဲအဲ့လိုသာဖြစ်နိုင်ငံချမ်းမြေတောင်းနိုင်ငံချမ်းမရှိတဲ့ကုကံမြတိမလမ်းတိကုကံမိကြီးပါအောင် VOE မြတိမလမ်းတိဦးရဘီဘီစီမြတိမလမ်းတိဦးနေဘုခနရဲ့မိကြီးအိမ်မက်ကိုဘသူတိမလမ်းတိဦးအာဒါမိုကိုင်လိုမျိုးမရှိတဲ့နော်ဘီလီစီယာကြီးမြတိမလမ်းတိဦးနော်အဲ့လိုပြောမယ်အခုမဟုတ်သူကလူအများကြီးတော့ကိုကြီးမတောင်းလေးရောက်ပဲတောင်းတယ်။ဒါရလာရနေမြစ်ချက်ရဲ့ဆရာပဲလေ။ဘူးလေးရောက်ပဲအများကြီးတော့မဟုတ်ဒီဒီကျွန်တော်တို့တော့မှများများမှာဒါရလာတို့တွေ့အာလူပဲများလေခွာဖတ်မပါဘူး။ပြန်သွားကြဆိုတော့အဟုတ်တန်တိုင်းပြန်ခိုင်းမှာ။အဲ့ဆိုဘသူတွေတောင်းလဲဆိုငါတို့ပဲတောင်းမယ်။ဘာဖြစ်လို့လဲ။ခင်ဗျားတို့ယုံတော့ငါဘာမယုံတော့မလာနဲ့ပေါ့ဆိုကျွန်တော်လည်းစဉ်းစားကြည့်ယုံတယ်လို့မယုံတယ်လို့မပါတော့ဘူးသူတို့တောင်းမစစ်ပြန်တော့ပြန်တော့ဆိုတရားလည်းကြံကြံ။ဘသူကြံမလဲ။တခင်ခရစ်တော်ရှိမှာမတဲ့မြို့သမီးလေးပါလေ။ကြောက်ခဲနဲ့ပေါက်ခမဲလူကကြံပြီးတော့ပေါက်မဲလူတွေအားလုံးပြန်သွားတယ်လေတကယ်လည်းအပေါ်စီးသမားတွေအားလုံးပြန်သွားပြီးတော့အောက်စခုလူပဲကြံတော့တယ်သူကဘာဖြစ်လို့မပြေးလဲသူပြေးရင်ဟိုလူတွေပေါက်လို့မဟုတ်ဘူးသူခုလုံမင်းညာမရှိဘူးသူမတဏီယာပဲကြံနေပါလေခရစ်တော်ရှိပါလို့ခုလုံခွင့်ရတာဟုတ်ခုလုံမင်းညာမရှိတဲ့လူတွေခရစ်တော်ရှိရောက်မယ်ခုလုံမင်းညာရှိတဲ့လူတွေအားလုံးချက်ပြေးကုန်ပြီချက်ပြေးကုန်ဆိုတော့ဒီမှာသူတို့တောင်းနေတောင်းတော့ဘာဖြစ်တယ်လဲဆိုတော့ဘုရားသခင်ကပြောပြလိုက်တာကိုလုံးနေဘုခလေအော်နေဘုခလေအိမက်ဒီအလုံးတန်ရလာကိုပြောပြတယ်ဂျင်းလင်းတရားဟောဆရာကြီးကဟောတဲ့ခါမှာသူတို့ဘာပြောလဲတန်ရလာတင်နန်းပြီးတဲ့ခါကျတော့နားထောင်တဲ့ခါမှာတန်ရလာတင်နန်းပြီးတော့လူတွေကဘာပြောဆိုဘုရားသခင်တန်ရလာကိုတဲ့အနာကန်လာမယ့်အကြောင်းကိုကိုလုံးပြောပြတယ်သူတို့မဟုတ်ဘူးနေဘုခလေအောင်ပြောပြတာကျွန်တော်တို့ကတန်ရောက်တဲ့ခါလေးပြောနေဘုခလေအောင်ပြောဖျားမတည်တဲ့နေဘုခလေအောင်ဘုရားသခင်ကပြောပြတာနေဘုခလေကနားမလဲလို့တန်ရလာဘာသာပြန်ပေးတာတန်ရလာကဘာသာပြန်မယ်တကယ်အပြောခံတာနေဘုခလေကပြောခံတာဒီနေ့မြန်မာနိုင်ငံမှာမြန်မာမင်းကြီးပြောခံမှာကျွန်တော်ကဘာသာပြန်ပေးရမှာဆိုတော့တန်ရလာကိုဘုရားသခင်ကအကုန်လုံးပြောပြတယ်မနဲ့ပြန်မလို့အေးစေးသွားပြီးတော့အဲ့ဒီမတုံးကြီးကိုသွားပြောပြရှင်မင်းကိုတန်ရလာဘယ်ထက်သွားတော့မတုံးလို့သွားပြောတယ်အသက်ခံအောင်မဟုတ်ဘူးနော်ကျွန်တော်မြန်မာလူမျိုးတွေနည်းနည်းဖျက်ခင်စကားပြောရင်ဆိုမနာကြည့်ပြီးတော့ဟိုလိုမျိုးမတုံးတူမတုံးတော့တော့မဟုတ်နော်မနာနေဘုခရအိမ်မက်ဒီအားလုံးတိုင်တော့အတင်းစိတ်ပြောပြလိုက်
မနေ့ဖြန်မိုးလေးတော့တိုင်လာဘယ်လိုနေမလဲဘယ်လိုနေမထင်းလဲလက်ဖေးဆိုင်သွားပြီးတော့ခိုင်လက်ဖေးဆိုင်တိုင်တော့ငါအိမ်မက်အရာလုံးသိတယ်လာခင်အဲ့လိုပြောမလားကျွန်တော်တို့ဆိုရင်တော့ငါအိမ်မက်အကုန်လုံးသိတယ်အဲ့လိုတော့ခေါ်ငါမယူတော့ခေါ်လက်ဖေးဆိုင်လာခင်ငါအကုန်ပြောပြမယ်မဟုတ်တော့မနေ့ဖြန်မိုးလေးတော့ငါမလုပ်ဝင်နဲ့ဖရားတကယ်ချီးမွမ်းနေဘလို့ချီးမွမ်းတဲ့ဆိုကိုရောတဲ့ I praise youကျွန်တော်ကိုယ်တော့ချီးမွမ်းနေတယ်။ဘာဖြစ်လို့ချီးမွမ်းတယ်ဆိုပညာအားလုံးကိုတော့စီမရှိတယ်။အာနာအားလုံးကိုတော့စီမရှိတယ်တဲ့။ရှားတီဥတ္တအားလုံးလည်းကိုတော့ပြောင်းလဲစီတယ်တဲ့။ခင့်နဲ့တိုင်းနိုင်ငံအသီးသီးကိုလည်းကိုတော့ပြောင်းလဲစီတယ်စဉ်းစားကြည့်စမ်း။မြန်မာနိုင်ငံပြောင်းလဲတာမြန်မာလူမျိုးတွေလောက်ကမဟုတ်ဘူး။ဖျက်ရင်ပြောင်းလဲခိုင်းတာ။ကျွန်တော်ခွင့်အင်တာနက်ဖတ်တော့မြန်မာလူမျိုးတွေပြောင်းလဲခိုင်းတယ်လို့ဖြစ်နေသည်။တအားကျွန်တော်တအားရှက်တယ်။ရှက်လုံးလို့ရှက်လုံးလို့ဘယ်လိုဖြစ်လဲမသိဘူး။ကျန်းစာဖတ်တော့အာနာလေတာအာနာလေမလေးရှားဩစတြေးလျနဲ့မလေးရှားနိုင်ငံကခွာလန်ကိုရောက်လာတော့အခုမြန်မာနိုင်ငံပြောင်းလဲမြန်မာလူမျိုးတွေပြောင်းလဲခိုင်းတယ်လို့ကျောင်းသားကောင်းဆောင်တွေပြောင်းလဲခိုင်းတယ်လို့မြန်မာနိုင်ငံတော်တဲ့လူတွေပြောင်းလဲခိုင်းတယ်လို့နိုင်ငံရေးသမားတွေပြောင်းလဲခိုင်းတယ်လို့စာရင်းအများကြီးထွက်တယ်ခင်ဗျားတခင်တခုမှပါတော့ကျွန်တော်တို့ယုံတယ်အဲ့ဒီလူတွေမကြခင်မှာယောဂတယ်ဖြစ်ပြီးဆေးကိုရောက်သွားတဲ့ခါမှာတီးတူပြီးတော့ဆုံးတယ်ဆိုတဲ့တရင်ကြီးကြားတဲ့ခါမှာဘာဖြစ်လို့တီးတူလာလို့မသိမလဲတော့သူတူးတဲ့ဟာကိုဒါပဲရှိမှာမြန်မာနိုင်ငံပြောင်းလဲခဲ့မယ်ဆိုတဲ့လူတွေကနှလုံးယောဂနဲ့တည်ကုန်တယ်ဘာဖြစ်လို့လဲခင်ဗျားခင်ဗျားပြောတယ်လေငါလုတ်တဲ့ဟာကိုလုပြီးတော့ငါလုတ်တယ်ဆိုတဲ့လူတွေကတူးမဲတယ်တူးမယ်ဆိုတာသိလားနှလုံးယောဂနဲ့တူးမှာနော်ကမ္မောင်းရင်းနဲ့တည်လို့ရှိမှာကမ္မောင်းရင်းနဲ့တည်မယ်ဆေးရုံတိုင်းနဲ့တည်မယ်ဆေးရုံမှာသူဖလုံးတုတဲ့အရာတွေမတုခင်မှာတခါလေတည်လို့ရှိမယ်တုတဲ့ခင်မှာတခါလေမူပြီးတည်လို့ရှိမယ်ခင်ဗျားတခင်ငါလှုပ်တယ်လို့သူလှုပ်ပါတယ်ဆိုပြီးတော့မျက်လှည့်ပြတ်လို့ရောငါတုမယ်ကျွန်တော်ဖျားခင်ပြင်းနဲ့တုမှာပဲကျွန်တော်လည်းပဲပြရမယ်ဘယ်မဟုတ်တဲ့ဟာကိုနာမည်ခိုးယူရမယ်ကြိုက်ပါလို့ဆွေမမနိုင်ငံကြီးခုပြောင်းလဲမယ်လို့လူတွေပြောသတင်းစာဖတ်တော့မနေ့ကသတင်းစာရောက်လာပြီးဖတ်တော့အာမြန်မာနိုင်ငံမှာရှစ်ဆာဆောင်နေအားလုံးကလူသားတွေထကြွပြီးတော့ငါပြောင်းလဲစီမယ်မင်းခွန်အလီလီပြောကြတယ်မင်းခွန်အလီလီတရင်းစာထက်ထက်နောက်ပြီးတော့အင်တာဗျူးအဆုံဆုံးနောက်ပြီးတော့တမိုင်းချောင်းပြန်လဲပြီးတော့ဖွင့်ဟကြတယ်မြန်မာနိုင်ငံပြောင်းလဲလာမယ်ခင်ဗျားသခင်ကမပြောင်းလဲခိုင်းမှုစဉ်လူတွေဘလောက်ပဲလှုပ်ရှားလှုပ်ရှားသူ့နေရာမှာပဲသူကဒုက္ခရောက်သွားမယ်ဆိုတော့တန်ရလာပြောတယ်ကိုရောကျွန်တော်ကတော့တည်သားပြီကိုရောကျွန်တော်ကတော့တည်သားကိုရောကလုံးပြောပြတယ်ဘိုလ်လူတွေကတော့သူတို့မတည်သေးဆိုတည်မယ်အောင်ကြောက်လို့သူတို့ကအခုပါလဲကုန်းကွာကုန်းကွာနဲ့ဆူတောင်းနေဦးမှာဘသူစီတောင်းမှလည်းသူတို့တည်မှာမဟုတ်ဘူးဆူတော့တောင်းနေတယ်ဘသူစီတောင်းမှမတည်တဲ့လူတွေပါသူတို့ကျင်းဘာသာရေးသမားတွေကဆူတောင်းနေဘသူတည်စီမှာတောင်းမှသူတို့မတည်ဘူးဘာသာရေးသမားတွေကဆူတောင်းနေဒါပေမဲ့ဘသူစီမှာတောင်းမှမသိဘူး။ဒါရင်လာကြတော့ဖခင်တကြီးရဲ့စကားပြောတဲ့အတွက်ဖခင်ခင်အားလုံးပြောပြလိုက်။ပြောပြလိုက်တော့မနေ့ပြမွေးလင်းတော့ရှင်မင်းစီသွားတယ်။ဘာပြောတယ်လဲဒီမှာကြည့်ကြအောင်သူပြောတဲ့စကား။ဒါရင်လာခိုင်းပြင်းနေတဲ့ဆက်ပလင်းမှာဒါရင်လာကရှင်မင်းကိုပြောပြတယ်။ဘာပြောတယ်လဲဆိုတော့ပညာရှင်တွေကမသိဘူး။အင်ချမ်းတားလို့ပြောတယ်အနာကဟောတဲ့လူရလည်းမသိဘူးတဲ့မကြည့်ရှင်းလို့ပြောတယ်မျက်သက်စီရလည်းမသိဘူးတဲ့ဒီဗိုင်းနာလို့ပြောတယ်နမိတ်လက္ခဏာဟောတဲ့လူရလည်းမပြောနိုင်တဲ့အိမ်မက်ဟာတဲ့ကျွန်တော်အခုရှင်မင်းစီကိုပြောပို့လာတယ်ရှင်မင်းလည်းဘယ်လိုတည်ရလို့လို့ပြောဖခင်ပြောတယ်လွယ်လွယ်လေးပဲတဲ့ဖခင်သခင်ကျွန်တော်ပြောပြလို့ဘယ်လိုလွယ်လဲဘယ်လိုတည်ရလို့လူလည်းပဲဖယားကကျွန်တော်ပြောပြလို့လေဖယားကကျွန်တော်ပြောပြလေကျူစာမိကျွန်တော်စဉ်းစားပြီးတည်တာလို့ပြောရင်ဘယ်လောက်ရှင်မြတ်ဘယ်လိုလုပ်မလဲမိကောင်မင်းငှောက်လာလို့လည်းမလုပ်နဲ့ဆိုတဲ့ပြင်ချက်ပါဖယားသခင်ကပြောပြလို့ကျွန်တော်တည်သွားပြီသူကပြောတယ် But there is a God in heaven who reveal mystery မြန်မာလိုပြောရင်တော့ကောင်းကင်နိုင်ငံ၌ချက်ဆန်းနေသောထာဝရဖယားသခင်ကကျွန်တော်မသိတဲ့အရာတွေအားလုံးကိုရှင်းပြပြီ။ရှင်မင်းမသိတဲ့အရာတွေအားလုံးကိုရှင်းပြပြီ။ဆိုတော့ကျွန်တော်ကရှင်မင်းကိုပြောပြမယ်။ရှင်မင်းကနေပြီးတော့ပေးမယ်လို့ပြောတဲ့လက်ဆောင်တွေအားလုံးမပေးနဲ့တော့။ဘာလို့ဆိုတော့ तू ကကျွန်တော်သိတာမဟုတ်ဘုရားသခင်ကသိတာဆိုတော့ကျွန်တော်ပေးဆရာမလိုတော့ဘူး။ကြည်စမ်းကျွန်တော်တို့ဆိုရင်ကဲကျွန်တော်ပြောပြမယ်ဘယ်တော့ပေးမလဲ
ရှင်မရ15သိန်းအနေနဲ့သိန်းတစ်ထောင်နဲ့ရောက်တော့ခုလုံးပြီးမနေနဲ့ထိုင်တာလည်းပြီးမနေနဲ့စက္ကန့်လေးပြီးမနေနဲ့အဲ့ဒီမလို့ပြီးမတဝက်လောက်ပြီးမကျွန်တော်တောင်းမှာတော့မဟုတ်ကျွန်တော်ကိုပြီးမဲ့လက်ဆောင်နေရာလို့မပြီးနဲ့တော့ခင်ဗျားပြီးချင်လို့ပြီးပါကျွန်တော်ကတော့ဖခင်တရားကျွန်တော်ပြောတာကိုပြန်ပြောပြမယ်ကျွန်တော်စဉ်ဆိုင်စဉ်ဆိုင်နဲ့ကျွန်တော်ကိုယ်တိုင်လက်မခံနိုင်တာလက်ဆောင်မယူဆိုတော့တအားလက်မခံနိုင်ကျွန်တော်ဆိုရင်လက်ဆောင်တအားယူချင်တာဘူးနော်ကျွန်တော်ကတော့ပြောမယ်အေးပြီးချင်တယ်ပြီးမယ်ပြီးချင်တယ်ကိစ္စမရှိဘူးလို့ပြောမှာကျွန်တော်ကတော့ခင်ဗျားတဘောပဲလို့ပြောမှာနော်ကြီးရင်ကြီးကြီးလေးနဲ့ဟန်ဆောင်ပြီးတော့ကျွန်တော်ကတော့တိတ်တော့မလို့ချင်လာမယ်ခင်ဗျားမနေနိုင်ဘူးဆိုရင်လည်းပြီးလိုက်ပါနည်းနည်းပါတော့ယူမယ်ပြောမှာလုံးဝမပြီးနိုင်မပြီးနဲ့လို့ပြောပြီးတော့တခါလေသူရဲ့အိမ်မက်ကိုသူကရှင်းပြတယ်ဘယ်လိုရှင်းပြဆိုဖခင်သခင်နာမကိုသုံးပြီးတော့ရှင်းပြဘယ်လိုရှင်းပြတယ်လဲဆိုရှင်မင်းကြီးရဲ့အိမ်မက်ဟာဒီလိုဖြစ်ပါတယ်ဘယ်လိုဖြစ်လဲရှင်မင်းကြီးဟာဖခင်သခင်ကခမည်းတော်ရှင်မင်းခံထားတာဟုတ်ရှင်မင်းကငေါ်တော့တယ်သူထင်တာသူကျူးစာအထုတ်လို့ရလို့ထင်ခဲ့တာသူကျူးစာအထုတ်ပြီးရှင်မင်းဖြစ်လို့ထင်ခဲ့တာဘုဖခင်သခင်ခံနေကျူစာအထုတ်လို့ရှင်မင်းဖြစ်မယ်ဆိုကျွန်တော်လည်းဖြစ်မှာပဲဒီမှာရှင်းလို့လည်းအလုံးကျူစာအထုတ်လို့ရတယ်ဒါအခိုင်ပြီးတော့သူများကိုလည်းပြင်းနဲ့တပ်ပလိုက်ရှင်မင်းလုလိုက်ဖြစ်နိုင်တယ်ဖခင်ဘုရားခတ်လို့ရှင်မင်းဖြစ်တယ်အခုခမည်းရှင်မင်းဖြစ်ပြီးတဲ့နောက်မှာခမည်းအာဏာကိုအသုံးချတဲ့နေရာမှာဖခင်ကခမည်းကိုကြီးမားသောအာဏာပေးထားတယ်အဲ့တော့အခုခမည်းရတဲ့အာဏာကိုပြီးပြီးတော့ခမည်းအာဏာအသုံးချမှုပုံမှာသူပြန်ကြည့်ပြီးတော့ခင်နိုင်ငံအတီးတီးရဲ့နောင်အနာကမှဖြစ်လာမယ့်အရာကိုခမရောက်အိမ်မက်မဲ့ခိုင်းနေရှင်းပြတယ်လို့ပြောတာဆိုတော့ဘုခနဲ့ရှင်မင်းကအနာကလာမယ့်ဟာအခုလုံးမြင်ထားတယ်မြင်ထားတယ်ဖယားခင်နိုင်ငံလို့ပြောပြတာမဟုတ်ဘူးနေဘုခနဲ့ကိုပြောပြတာနေဘုခနဲ့ကနားမလည်လို့နိုင်ငံကရှင်းပြဘယ်လိုလဲလို့ပြီးတော့ခမရဲ့အာနာတွေအားလုံးကပျက်စီးလိုက်ပြီမကြက်ဘူးမှာကဲရှင်းလိုက်တာဘေယာနာမမတည်မြဲဘူးပျက်စီးမှာဘေယာသူမမတည်မြဲဘူးနော်ဘေယာရှိမှသူရသူကိုကြီးရှိမခိုင်နိုင်ဘူးဘေကောင်းကြီးမင်္ဂလာဘုမှလူတွေကမထင်သိနိုင်ဘူးတချို့လူတွေကကောင်းကြီးဆက်ရတာကောင်းကြီးမမတည်ခင်မှာပြန်ပြုတ်သွားတဲ့လူတွေများရှိကောင်းကောင်းတော့မထင်နိုင်ဘူးခမည်းရဲ့အာနာရှင်မင်းရဲ့အားလုံးကပြန်ပြက်မယ်နောက်မှဘုရားခင်ကတချမ်းလူပြန်ရွေးမယ်အဲ့တော့ဘသူရွေးလဲဒါရရှိမင်းရွေးတယ်ဒါရရှိမင်းပြီးတော့ကုရုရှိမင်းဆိုင်ရပ်ရွေးတယ်အဲ့လိုရွေးတော့ရွေးလာပြီးနောက်ဆုံးမှာတော့တခင်ခရစ်တော်ကိုနောက်ဆုံးရှိမင်းဖြစ်နေရွေးမယ်အဲ့လိုရှင်းပြတယ်နောက်ဆုံးရှိမင်းကတခင်ခရစ်တော်ဖြစ်မယ်အဲ့တခင်ခရစ်တော်ရှိမင်းဖြစ်နေရွေးပြီးတော့မှာတော့လောကမှာတခြားရှိမင်းမရှိတော့ဘူးသာဝရရှိမင်းထူတော်မယ်အဲ့လိုရှင်းပြတာလွယ်လွယ်လေးရှင်းရှင်းလေးကျွန်တော်တို့ကြာတော့တရားလို့ဖတ်တဲ့ကမှာကဘာကြီးဆုံးမဲ့အရာတွေပဲဖတ်တယ်ခရစ်တော်ရှင်ရဲ့ဖြစ်မဲ့အတွက်မဖတ်ဘူးကျွန်တော်ဒီနေ့ကတကဘာလုံးတော့ပြီးတော့လိလာတဲ့ခါမှာတချို့ခရစ်ယာန်တွေဟာတရားလို့နောက်ဆုံးသောကာလအတွက်ပဲဖတ်တယ်တရားလို့တခင်ခရစ်တော်ရှင်ရဲ့ဖြစ်ဖို့အတွက်တော့မဖတ်ချင်ကြဘူးဒီနေ့ခရစ်တော်ရှင်ရဲ့ဖြစ်သွားပြီကျွန်တော်ခရစ်ယာန်ရှင်ရဲ့ဖြစ်တဲ့တန်ကာလမှာကျွန်တော်ရောက်လာတကဘာလုံးတော့ပြီးတော့ခရစ်တော်ရှင်ရဲ့ဖြစ်တဲ့တဲ့ကျွန်တော်ကရှင်မင်းရဲ့ပတူရီလာကျန်ဆာပါပြောတယ်ရှင်မင်းရဲ့ရောက်ဖတ်ရီလာဆွေမျိုးရီလာတူမရီလာတာသမီးရီတဲ့ကျန်ဆာပြောတယ်ဖခင်တာသမီးရီကျွန်တော်ကဖခင်တာသမီးဖြစ်တဲ့ကြောင့်တကဘာလုံးတည်ခံမှာကျွန်တော်မဟုတ်တည်ပြီးမှကောင်းကင်ရဲ့ဆရာကိုပဲဟောတည်လဲကျူဆူပြီးတော့လောကကြီးကိုမပြောင်းလဲစေချင်တော့စကားတခွပြောတယ်လည်းချမပိုင်ပြောတယ်ဘုတယောက်ပြောတယ်လည်းချမပိုင်ပြောဘုတယောက်ပြောတယ်ချမပိုင်ပြောပြည့်ချက်စနောက်ဆုံးတော့ခါဟုတ်ပြောပြတယ်ကျွန်တော်ဒီနေ့ခရစ်တော်ရှင်မင်းဖြစ်တဲ့ကာလောက်ကြာဆိုတော့စိတ်ဝင်စားဒီမှာပြောတယ်တခင်ခရစ်တော်ရှင်မင်းဖြစ်တာမယ်လေဘယ်အချိန်မှလဲဆိုတော့အရော့လို့ပြောတယ်အိမ်မက်တဲမှာကြောက်တော့ကြီးကိုဖျားခင်ရွှတ်လိုက်မယ်သိလာပြီးတော့ရှင်မင်းမင်းအာနာတွေအားလုံးကိုကျိတ်လိုက်မယ်လေကြောက်တော့ကြီးကသတ္တကင်ခရစ်တော်လောကနိုင်ရှိတဲ့မင်းအာနာယက်ဒီအားလုံးကိုကြိတ်နေကျွန်တော်တို့ရှင်မင်းကြီးတွေကအကျိတ်ခံရမယ်ရှင်မင်းဖြစ်ပြီးပျက်ကုန်မယ်နောက်ပိုင်းမှာတော့ And now let the weak say I am strong ဆိုတဲ့ချင်းစူကြမယ်ကျွန်တော်တို့တော်သားတွေက
စင်မြင့်ပေါ်ရောက်လာမယ်မြို့သားတွေကဘိန်းစားတွေဖြစ်မယ်ဒါလည်းကျေးဇူးတော်ချီးမွမ်းဖို့ကောင်းတယ်တရားရှိသားသမီးတွေသမရသားသမီးတွေကဘိန်းစားတွေဖြစ်သွားမယ်တောရွတ်မှာကျောင်းမတက်ထိုင်တဲ့လူတွေကဘုရားသခင်နဲ့တွေ့ပြီးတော့နန်းတော်တွေရောက်လာကျွန်တော်ကိုယ်တိုင်အခုဖြတ်သန်းနေတဲ့အရာကျွန်တော်တောရွတ်မှာမွေးပြီးတော့မူကျူလည်းမတက်ခဲ့ဘူးကျွန်တော်တို့ဆိုမူကျူဆိုတော့ကျောင်းမကြဘူးကျွန်တော်ညီရတော့မကြဘူးညီဟာပြောမယ်နံပါတ်1မူကျူမကြဘူးနံပါတ်2မုံဖို့ဆိုမကြဘူးကျွန်တော်ကသခွားတိဦးလွယ်အဲ့နဲ့ထမ်းပြီးတော့ကြောင်းတက်တာနော်အိမ်ကနေသခွားတိထမ်းတော့လာလမ်းမသခွားတိလမ်းမလဲရင်တော့ကွဲပြန်တယ်ကွဲပြန်အရေးပါကြီးကြတယ်အဲ့ဒါကိုလမ်းမတွေပါခိုက်ပြီးတော့တပိုင်းလောက်ကိုလဲအစ်တော့ကြောင်းမမထားပြီးတော့နေလေမှာအဲ့သခွားတိပြန်ခိုက်ဘိုင်းနာလေဆိုရလဲမကြဘူးအခုကျတော့ရှင်တကောင်နိုင်တော့မှပါလေကင်စာဖြစ်မယ်တဲ့ကျွန်တော်တို့ကတော့ရှင်ပြအကောင့်3000လောက်လာတယ်ကင်စာလည်းမဖြစ်ဘူးပြန်ဖို့မနေ့ညမီးတော့ပြင်ထားတယ်ဟိုမနေ့မိုးလင်းပြီးတော့အိမ်ထဲယူသွားပြီးတနေ့ကုန်၆ပြီးမှနေ့လည်မှတခါလဲမြင်းဝတ်လို့ဝါတယ်စီယုံတဲ့တရားတော့မှမရောက်ဘူးအဲ့လိုပဲကြောင်းတက်လာခဲ့ဖယားသခင်နဲ့တွေ့တဲ့ခါကျတော့ဖယားသခင်လမ်းကြောင်းကိုရှောက်ခွင့်ရတဲ့ခါကျတော့အခုတကဘာလုံးသွားပြီးတော့ကမ္ဘာပေါ်မှာရှိလူတွေအားလုံးလည်းညည်းကုန်အောင်ဓမ္မဖြစ်ခွင့်ရတယ်ဖယားမတွေ့တဲ့လူကြခုအင်းနေလားချင်းတော်တော့ရန်သူလို့မြင်နေတယ်။အိမ်ပြတ်လို့ရန်သူလို့မြင်နေဟိုဘက်ကိုကြည့်တဲ့ရန်သူဒီဘက်ကိုကြည့်တဲ့အိမ်နောက်ဘက်ကြည့်တဲ့ရန်သူနော်။ဖယားမတွေ့တဲ့လူကြတက္ကပါလုံးမိတ်ဆွေညီကောင်မမဖြစ်ခွင့်ရတယ်။တွားတဲ့နေရာတိုင်းမှာကိုယ်ပတ်စံယူတော့ဆရာမလို့သူတို့ပတ်စံတော့ခွင့်ရတယ်။ကျွန်တော်ဆက်ပြောရင်တော့ရှက်စရာကောင်းမှစုမပြောတော့ဘူး။ဒီတစ်ခါကျွန်တော်တို့မလေးရှားနိုင်ငံရဲ့အပန်းပြေစခန်းပြတဲ့လန်ကာဝီကိုကျွန်တော်တို့များသွားတယ်လန်ကာဝိဇ္ဇာနောက်ပိုင်းတော့ခေဆာလာမင်းတို့ကတော့ကြာဦးခါစားပဲရှိမှာပီနန်နဲ့လန်ကာဝိဇ္ဇာပီနန်ရဲ့နားမှာလန်ကာဝိကျွန်းဆိုရှိတယ်အဲ့လန်ကာဝိကျွန်းမှာဥရောပသားတွေအမေရိကန်နိုင်ငံသားတွေအော်စတြေးလျနိုင်ငံသားတွေကလည်းပန်းဖြေကြတော့ကျွန်တော်တို့လည်းအော်စတြေးလျပြောင်းလာလို့ဆိုပန်းဖြေခွင့်ရှိတာကိုကျွန်တော်တို့လည်းသွားပန်းဖြေတာကိုတာမောလည်းဆိုသွားပန်းဖြေလန်ကာဝိလင်ပြန်နဲ့လင်ပြန်ပြည်ပြည်ဆိုင်ရာလေးစိတ်ရတယ်ပြီးတော့လန်ကာဝိဆင်းသွားတယ်လန်ကာဝီလေးစစ်စင်သွားပြီးတော့နိုင်ငံခြားသားအမေရိကန်နိုင်ငံသားတွေဥရောပသားတွေအော်စတြေးလျသားတွေကဆင်းလာကြပြီးတော့သူကဟိုတယ်ကြီးရဲ့ချုပ်ဆုံးသူတွေကြီးကြတယ်။ဘာလို့သူလက်ဆာဆားလေးကိုသူတို့ဆန်နေလားဆိုတော့ဟိုတယ်ကြီးရဲ့ချုပ်ဆုံးရွေးကြကျွန်တော်တို့ကြတော့လက်ဆာမဆောက်ဆိုတော့ဈေးကြီးကြီးဆုံးယူပလိုက်။လက်ယူထုပလိုက်။ဘလောက်စီမံတော့မသိဘူး။ကျွန်တော်ခက်ပြီးမကြောက်စရာသွားတယ်လို့။တော့အဲ့ဒီဈေးဟိုတယ်ရီဆက်ပရှင်ရတော့ရီဆက်ပရှင်ကျွန်တော်တို့လာနှုတ်ဆက်ပြီးတော့ခင်ဗျားတို့ပဲအခန်းကြိုက်တယ်ကျွန်တော်ပြောပင်လယ်ကမ်းနဲ့အနည်းဆုံးဗရန်ဒါရှိနေအောင်ကြိုက်လို့ယူပဲဘယ်လောက်ဈေးမလဲမသိဘူးဖယားသားပဲဒီပါကြောက်ဆရာရှိလို့ဟိုတယ်ရဲ့ပင်လယ်ကမ်းနဲ့နီးဆုံးပြပြပင်လယ်ကမ်းပဲကိုဆက်ဗရန်ဒါရှိနေအောင်ကြိုက်တယ်လို့ပြောသူကပြောတယ်ကြီးတော့ပင်လယ်ကမ်းနဲ့မှဆက်တဲ့ဟိုတယ်ရဲ့အားလုံးရဲ့ဗရန်ဒါအားလုံးကိုအမေရိကန်နိုင်ငံသားရဲ့ဘုံကြီးသွားပြီးနော်တခမ်းမဲကျန်တော့တယ်ဆိုတခမ်းမဲကျန်နေတယ်1914ပဲကျန်နေတယ်အဲ့ဒါကိုယူမလားတဲ့ကျွန်တော်ကုရင်သွားကြည့်မယ်ကြည့်မှာကြိုက်ရင်ယူမယ်လို့ကျွန်တော်လည်းစဉ်းစားချင်ရအောင်ရှိပြီးတော့ပတ်စံမလောက်ခဲ့တော့ဒုက္ခရောက်မှာဆိုလို့ကိုယ်နဲ့တော့ကြည့်မယ်ကြည့်ပြီးတော့ကြိုက်ရင်ယူမယ်ဆိုပြီးတော့သူကကားကောင်းစားလိုက်ပို့တယ်လိုက်ပို့တယ်တော့ကြည့်တယ်တာကြည့်တော့1914ကိုတာကြည့်တော့တိတ်မကြိုက်ဘူးတိတ်မကြိုက်တော့အေးညင်းလို့ရပြီဒီပြင်းနေတာမကောင်းပါညာလုပ်ပြီးတော့ညင်းမယ်ဆိုတော့ it's not very good ပါညာလို့လို့သူတို့ကတော့နောက်တစ်ခေါက်ပြန်ပြတ်ဒီဘက်မှာလာတယ်ပြန်ပြန်ပြန်အခန်းသားကြီးတော့ခန်းချစ်ချစ်တကယ်ကောင်းနေတော့အင်္ဂလိပ်ကခုနလေးပဲထွက်တယ်နော်ထွက်သွားပြီးတော့အင်္ဂလိပ်လည်းမခံနိုင်လို့ဖြစ်မှာပေါ့နော်ပရမညာတေးဘယ်လိုမခံနိုင်တော့ညမှာဟိုးဈေးချွေးတာထွက်ပြေးတာဖြစ်မှာပေါ့ကျွန်တော်လည်းကြည့်တော့ကောင်းတယ်ဒါတော့ကောင်းတယ်ဟိဆိုကျွန်တော်ဇနီးမပြောညာ I will take ကျွန်တော်ယူမယ်လို့ပြောတယ်ကွာ very good yes ပြောပြောခါသွားပြီးတော့ယူရဲဆိုယူလိုက်ရောဘလောက်လဲလို့ပြီးတော့အဲ့ဒီမီးတော့ခါကျတော့3သိန်းတဲ့တင်ရောကျွန်တော်ဇနီးကဖြစ်နိုင်ပါမလားဖယားသားရောပြုဖြစ်နိုင်ပါမလားဖယားသခင်ပြပြလာလို့မယူမဆိုင်ဘူးယူလိုက်မယ်ဆိုကျွန်တော်တားယူလိုက်တားယူပြီးတော့မှတားတဲ့ကြဗရန်ဒါနဲ့ကျွန်တော်အရှိန်နောက်တော့မျောကြည့်တော့အင်္ဂလိပ်ကြီးရှိပဲဆိုအာရှတ်တဲ့ပြောင်းပါကျွန်တော်ပြောင်းအာရှတ်တော့ဖြစ်နေဆိုစင်စာရင်စင်ရင်ရှစ်နှစ်နောက်နေ့ထွက်ပြေးသွားရတယ်ပြောနောက်နေ့မနေ့တခါလေဟိုးဈေးချုပ်ဆုံးတခါလေတခါလေအပီစီပြောင်းလိုက်ဆိုကျွန်တော်ပထမအားညံ့ငားတဲ့ဟိုတယ်ကမလေးရှားရင်းကနေ9000ဟောကိုရမလေးရှားရင်းကနေတ냐ကိုရဟိုးကြောင့်ကျွန်တော်ထွက်ပြေးတဲ့ခါကျတော့140ကိုကျသွားတယ်ဆယ်ဆကျသွားတော့
နောက်နေ့ပြန်ပြီးတော့30တန်ရှိတယ်လေဟော140 30တန်ပြန်ပြောမယ်ဆိုတော့စဉ်းစားတော့အားတိခါကြက်လို့ဆိုကျွန်တော်လည်းမသွားတော့ဘူး30တန်တိရှိတယ်ကြည်စမ်း30နဲ့900တိရှိတယ်30တန်ကြံသေးတယ်တော့မလားကျွန်တော်လည်းမသွားတော့ဘူးညမှာတော့ဆုံးဆုံးသတ်မယ်ကျွန်တော်လည်းပြီနောင်ထွက်ပြေးသွားတော့ပြောချင်တာပါလေဖယားသားသမီးကြီးကပလုံးတယ်ဘာမှမကြောက်ပဲတော့ခွင့်ရတယ်မြန်မာနိုင်ငံပတ်စံကပြားမှမယူတော့ဘူးဘုဘရသူတို့ပတ်စံနဲ့တော့တယ်အခုတို့ဩစတြေးလျမှာရက်ပေါင်း60တောင်းနေတယ်သူတို့ပတ်စံမတော့ဘူးသူတို့ပတ်စံမတော့တာဘူးသူတို့ကပဲကျွန်တော်ထမင်းကျွေးတယ်စာကျွေးတယ်နေရာပေးရတယ်အကုန်လုံးပေးတယ်အဲ့ကြရတယ်ပြည်နဲ့တိုက်သေးတယ်နောက်ကျွန်တော်အကြိုက်ဆုံးထမင်းဟင်းတွေကျွေးရက်ပေါင်း60စားခွင့်ဒီကပတ်စံယူသွားရင်တော့ပျောက်ပြီမပျောက်ဘူးမလေးရှားပြန်လာလို့၃ပတ်ပြန်နေတယ်သူတို့ကလည်းကျွေးတယ်အခုလန်ကာဝီဟိုတယ်မှာဆက်ရက်ပဲကိုပတ်စံကိုသွားတာအဲ့တနင်္လာညနဲ့အင်္ဂါညပဲတောင်းနေတာအဲ့တနင်္လာညနဲ့အင်္ဂါညနှစ်ညတောင်းနေတာကိုတော့မကျွန်တော်ကပါလေပြန်စင်းစားနှမျောလိုက်တာနှမျောနောင်တဆူလာတော့ပဲဘလို့မပြန်လို့လို့ညတော့လေနော်ဘလို့ပြန်တောင်းနေတာကျွန်တော်ကပြောပြဇနီးတဲ့ကိုတော်တော်များတယ်နော်ဇနီးတဲ့ကိုခင်ဗျားကိုပြောသားပဲနော်စင်းစားပါလို့ပြောတာခင်ဗျားမစင်းစားလို့ပြောလို့စင်းစားစရာမလိုဘူးလေတော်တော်စိတ်ထဲမှာတော့စင်းစားနေတယ်ဒီမှာခံနိုင်ဖယံတဲ့မှာဒီလောက်ပြောင်းလဲဆိုရင်တော့တနတ်လောက်တောင်းနေတယ်ဘလောက်ပြောင်းမလဲကျွန်တော်နိုင်ငံအလူရအလူမမြင်နဲ့မြန်မာနိုင်ငံသားဆိုရင်စားစရာမရှိလို့ပဲမြင်တယ်အခုဆူတောင်းပြီးတဲ့လူတွေဟာကျွန်တော်ကိုအမြင်နဲ့ဆူတောင်းပေးတာအမြင်နဲ့ကျွန်တော်စင်းရတော့တို့ချီဆူတောင်းပေးတာကျွန်တော်ဒီတောင်းတဲ့ဟာကျတော့ဒီအမြင်နဲ့တောင်းရုံနဲ့မပြေဘူးတိုင်ရင်လားပြောလိုက်ပါလေအရာခတ်သိမ်းကိုတည်တဲ့ဘုရားစီရောက်တဲ့ဒီတောင်းခွင့်ရတယ်အဲ့ဒါကြောင့်ကျွန်တော်ဒီညအားလုံးအားပေးခြင်းနဲ့မြန်မာနိုင်ငံဟာအပြည့်ဆိုင်နိုင်ငံသားများမြန်မာတော့ချက်ချုံကြပြီးဒုက္ခရောက်တဲ့လူတွေရှိတဲ့နေရာလို့တို့ပြည်ပြဆူတောင်းပေးနေတယ်။ကျွန်တော်ဒီမှာရှိတဲ့လူတွေကတော့ဖယားသခင်အမြင်ကိုလည်းစဉ်းစားကြည့်ရအောင်။ဖယားသခင်ကတော့သူ့ကိုအကူအညီတောင်းမဲ့လူအများဆုံးရှိတဲ့နေရာ။ဘာဖြစ်လို့လဲ?လူကိုအကူအညီတောင်းလို့ကျွန်တော်ဘာမှမရတော့ဘူး။အကူအညီတောင်းလေလေဘဝပြက်လေလေအကူအညီတောင်းလေလေဘဝပြက်လေလေလူအားကိုးလေလေဘဝပြက်လေ။ဒီလက္ခဏာလူတယောက်ဆူတောင်းပေးတော့ကျွန်တော်ပြောပြတယ်ဆရာလူအားကိုရင်ကျင့်ချင်းဖြစ်တယ်ဆိုတော့ကျွန်တော်ကမသိခဲ့ဘူးလူအားကိုလာဖြစ်ပေါင်း30ရှိပြီကျင့်ချင်းဖြစ်စမသိတော့အားကိုရင်အားကိုရင်အားကိုရင်ဖြစ်ပေါင်း30ကြာလာလေဆရာတရားဟောချက်ကျွန်တော်နားထောင်ခဲ့တော့လုံးဝနားမလည်ခဲ့ဘူးတဲ့ဒီဆရာကတော့တစ်ဖက်ဆုံးရောက်တဲ့လူပဲလူအားကိုရင်ကျင့်ချင်းဖြစ်လို့ပြောလူတွေတော့ပုတ်ခတ်တဲ့လူပဲလို့ကျွန်တော်ထင်ခဲ့တယ်အခုကျွန်တော်သဘောပေါက်လာမကြသေးဘူးတဲ့ဆရာတရားဟောခွင့်အခုအခွင့်နဲ့စောကြော20ကြော်ပဲနားထောင်သေးတယ်လူအားမကူးဘဲနဲ့ချစ်တတ်တာလေခုတစ်နှစ်တောင်မကြော်သေးဘူးလေ။ဘာပြောလို့သူကအထင်းမှတအားခိုင်လာလေ။ခုလုံးကအချိန်လေးတစ်ခုရိုင်လာပြီဆိုရင်တအားကြောက်တယ်လေ။အခုတော့ဘလောက်ပဲအချိန်လေးရိုင်မစီမကြောက်တော့ဘူး။ကျွန်တော်ဒီတိုင်းဆက်သွားမယ်ဆိုရင်လည်းမချာခင်မှာသဘောပေါက်မယ်လို့ပြောတယ်။ဆိုတော့မြန်မာနိုင်ငံဟာဒီအချိန်လေးရောက်နေပြီ။လူအားကိုခဲလို့လုံးဝအဆင်ပြေတဲ့နိုင်ငံဖြစ်သွားပြီ။အခုပြောင်းလဲလာမယ်ဆိုတဲ့အရာတွေဟာလူသားကြီးလုပ်တယ်လို့ထင်တဲ့လူတွေအားလုံးကဒုက္ခရောက်နေတယ်အကြီးကျယ်ဒုက္ခရောက်နေပြီ။ဖယားသခင်လှုပ်တယ်ဆိုပြီးတော့သဘောပေါက်တဲ့လူကတော့ဖယားသခင်ကိုပြီခူလို့ရသွားပြီ။လာလာတဲ့တော့ຢာတွေအားလုံးကဖယားသခင်လက်ထဲမှာရှိတယ်။မြန်မာနိုင်ငံတစ်ခွင်လုံးကဖယားသခင်လက်ထဲမှာရှိတယ်။လာလာတဲ့တော့တိုးတက်ခြင်းပြောင်မြောက်ခြင်းအောင်မြင်ခြင်းနဲ့စီးစိမ်ချမ်းသာအားလုံးနဲ့အောင်မြင်မှုအလုံးစုံကဖယားသခင်လက်ထဲမှာရှိတယ်။ကျွန်တော်အစီခံခွင့်ရရင်ကောင်းကြည့်ရဘူး။ကျွန်တော်သိမ့်ပိုက်ခြင်းတော့ဘဝပြည့်ပြီ။သိမ့်ပိုက်ခြင်းဆိုတာအာနာလူခြင်းကျန်စာပြောတယ်။ဖယားသခင်ပစ္စည်းကိုသိမ့်ပိုက်တော်သူတွေအားလုံးကဘောပါဖြစ်တယ်။အစီခံတော်သူတွေတားလေးချီမြောက်ခြင်းခံရလေ။အဲ့ဒီလိုကတော့ stewardship လို့ခေါ်တာပေါ့။ stewardship ဆိုပါလေ။ဖယားသခင်ကောင်းကြီးကိုအစီခံတော်သူတွေကျွန်တော်တို့ဆင်လာကိုအစီခံနေတာပေါ့။ခုမြောက်လို့မှာအစီခံတယ်။ဖယားခင်ပေးတဲ့ဒီကြောင်းတွေအားလုံးမှာကျွန်တော်နေခွင့်ရမှာပေါ့။အဲ့ကျွန်တော်မပိုင်ဘူးပေါ့။အခုဦးရောပါတဲ့တော့ခွင့်ရတယ်ကျွန်တော်ပတ်စံမတော့ဘူးကျွန်တော်မဟမ်းပိုင်ဘူးသူတို့ကောင်းကြည့်မိလားသူတို့ဝင်ခခွင့်ရမျက်စာခွင့်ရအမေရိကန်တော့လည်းမျက်စာခွင့်ရတယ်ဩစတြေးလျတော့လည်းမျက်စာခွင့်ရတယ်ဖိလစ်ပိုင်တော့လည်းမျက်စာခွင့်ရတယ်စင်ကာပူတော့လည်းမျက်စာခွင့်ရတယ်မလေးရှားတော့မျက်စာခွင့်ရတယ်အခုပြန်လာတယ်မကြခင်ကချင်းအောင်ပြန်သွားမယ်ပြန်မျက်စာအောင်ပါပါပြန်လာမယ်ဘက်ကပြန်သွားမယ်သွားတဲ့နေရာထဲမှာပူပင်တော့ကမရှိနေရာရောက်ခွင့်ရပူပင်တော့ကမရှိဘူးဘာလို့ပူပင်တော့ကမရှိတယ်လဲဆိုတော့ကျွန်တော်ပတ်စံသုံးဆရာမလို့လက်ခါမှာပူဆရာပါမရှိတော့ဘုရားသခင်ကကျွန်တော်ကိုလှုပ်ကြည့်တာဟုတ်ဆရာဆရာပြောတော့ဘုရားကလှုပ်ကြည့်တယ်လို့ပြောတယ်ဖန်တာဘောဆရာတင်းဦးဆရာပဲအခုတော့ဆောင်ပဲလှုပ်ကြည့်ပါဘော
ကျမ်းစာကအမှုတော်ဆောင်တွေကိုလှုပ်ကြည့်မယ်လို့ပြောငါ့ကိုအားကိုးတဲ့လူတွေအားလုံးလှုပ်ကြည့်မယ်လို့ပြောတယ်အမှုတော်ဆောင်တွေလှုပ်ကြည့်တာမဟုတ်ဘုရားသခင်ကိုအားကိုးတဲ့လူတွေအားလုံးလှုပ်ကြည့်တာမဟုတ်ဆိုမှပင်လင်ဖြစ်စေဘုရားသခင်အားကိုးလှုပ်ကြည့်မယ်မိဘမဲ့ပင်လင်ဖြစ်စေဘုရားသခင်အားကိုးလှုပ်ကြည့်မယ်တင်းဦးဆရာပင်လင်ဖြစ်စေဘုရားသခင်အားမကိုးရင်မလှုပ်ကြည့်ဘူးဘုရားခင်ပြောတာသူကလူကိုခွဲခြားပြီးလို့လှုပ်တာမဟုတ်ဘူးသူမိခုအာကိုကိုစားတော်သူတို့အာမခံချက်ပေးမယ်အာမခံချက်ပေးမယ်ဒီညနေတော့ဆုံးတော်ဖတ်တဲ့ချက်ပိုက်ရတော့နိုင်ရင်လာတယ်မှမကြောင့်ဘာဘူးလုံးပြဿနာတွေအားလုံးကိုနိုင်ငံခြားသားဖြစ်တဲ့တန်ရင်လာဖြစ်ရှင်းရတာလေဘာကြောင့်နေဘုခနေရဲ့အတိုင်းဖြစ်တဲ့ဘာဘူးလုံးနိုင်ငံကြီးရဲ့ပြဿနာတွေကိုဘာဘူးလုံးနိုင်ငံသားရဲ့မဖြစ်ရှင်းမဲနဲ့နိုင်ငံခြားသားဖြစ်တဲ့ကျွန်ဖြစ်တဲ့တန်ရလဖြစ်ရှင်းတာလေကျွန်တော်မိခွန်းဘာကြောင့်ဘာဘူးလုံးနိုင်ငံရဲ့အကြီးမားဆုံးသောပြဿနာတွေအားလုံးကိုမိရှက်ဆန္ဒအမေနဲ့ကိုနဲ့တန်ရလပဲဖြစ်ရှင်းနေတာလေရှုဝေချတော့ဘုရားသခင်ကသူတို့ကိုချီးမြှောက်ခြင်းလို့ဒီပြဿနာကိုပေးတာဘာဘူးလုံးနိုင်ငံရဲ့ပြဿနာတွေကသူတို့ကိုချီးမြှောက်ခြင်းလို့ပေးတာဆိုတော့ဘာဘူးလုံးနိုင်ငံသားလည်းမဖြစ်ရှင်းနိုင်တဲ့ခါကျတော့တန်ရလဖြစ်ရှင်းရတာပေါ့ဒီနေ့မြန်မာနိုင်ငံရဲ့ပြဿနာတွေကိုသူကဖြစ်ရှင်းမလဲဒီနေ့မြန်မာနိုင်ငံပြည်သားလူတွေထင်တယ်ကုလသမဂ္ဂဖြစ်ရှင်းမယ်ကျွန်တော်ထင်တယ်ကုလသမဂ္ဂဆိုတာဘာကြည့်မို့တို့ထွက်လာပြန်ပါဦးလူသားဖြစ်ရှင်းတော့အာလူပဲဖြစ်မှာကျွန်တော်ပြန်ယုံတယ်နိုင်ငံချဖွဲ့စည်းရဖြစ်ရှင်းမယ်ဒါလည်းပဲစီးပွားရေးလုံးမှာပဲတို့လုပ်နိုင်မယ်မဖြစ်ရှင်းဘူးနိုင်ငံချတော့ရစီးပွားရေးလုံးမှာမဖြစ်ရှင်းနိုင်ဘူးကုလသမဂ္ဂလည်းငြိမ်းချမ်းရေးလာလို့မဖြစ်ရှင်းနိုင်ဘူးမြန်မာနိုင်ငံအုပ်ချုပ်သူနိုင်ငံရေးကောင်ဆောင်ရဲ့ဖြစ်ခြင်းမဖြစ်ရှင်းသူတို့လည်းသူတို့အာဏာရကိုပဲကျူးဆန်းတာဒါတဘာဝပြဿနာဆိုတာဘုရားသခင်ရဲ့ဖြစ်ခြင်းလို့ရမိကိုယ့်ရဲ့ပြဿနာကိုလည်းဘုရားသခင်ဖြစ်ခြင်းလို့ရတယ်မိသားစုပြဿနာလည်းဘုရားသခင်ဖြစ်ခြင်းလို့ရတယ်အသင်းတော်ပြဿနာလည်းဘုရားသခင်ဖြစ်ခြင်းလို့ရတယ်ရက်ကွက်ပြဿနာမြို့နယ်ပြဿနာတိုင်းနယ်ပြည်နယ်ပြဿနာမြန်မာနိုင်ငံပြဿနာဘုရားသခင်ဖြစ်ခြင်းလို့ရတယ်ဒါကဘုရားသခင်ကကောင်းကင်ကတော့တခါလေးဖြစ်ရှင်းတာပေါ့သူ့အတုံးချလို့တော့သူတို့ရွေးကောက်ပြီးတော့အတုံးချလို့ဖြစ်ရှင်းတာဆိုတော့ဒီကျွန်တော်တို့ဟာ can we be a channel for God's glory ကျွန်တော်တို့ဟာဘုရားသခင်မြန်မာနိုင်ငံမှာဘုန်းတော်ထင်ရှားဖို့အတွက်အတုံးတော်ခံဖြစ်နိုင်မလားမြန်မာနိုင်ငံမှာဘုရားခင်ဘုန်းတော်ထင်ရှားဖို့အတွက်အတုံးတော်ခံဖြစ်နိုင်မလားမြန်မာနိုင်ငံမှာဘုရားခင်ဘုန်းတော်ထင်ရှားဖို့အတွက်အတုံးတော်ခံဖြစ်ဖို့ဘာလို့လဲဘာမှမလို့ကိုးစားဖို့ပဲလို့ပြန်ကူစားဖို့ပညာတက်ပြီးတော့တောက်ထပ်ွက်အများကြီးတည်ဆရာမလို့နိုင်ငံရေးကျွမ်းကျင်ပြီးတော့တမိုင်းပေါင်းစာအုပ်ပေါင်းများစွာရေးဆရာမလို့လက္ခဏာပီပညာတက်ပြီးတော့တောက်ထပ်ွက်ရဆရာမလို့ပညာသခင်စကားကိုတတ်တွေမတိန်နားထောင်ခွင့်ပဲလို့တန်ရလာဒီလိုပြောတယ်ညအိတ်နေတဲ့ချိန်မှာပညာသခင်တန်ရလာကိုနေဖို့ခဏရမင်းကြီးအိမ်မက်တွေအားလုံးကိုပြောပြလေပြောပြပြီးတော့အတိတ်ပေရအားလုံးကိုရှင်းပြလိုက်တယ်။မနဲ့ထင်မုန်းလင်းတော့တန်ရင်လက်ပါပြောလဲ။ဘုရားသခင်ကအိမ်မက်တရားလုံးသူ့ကိုပြောပြတယ်။အတိတ်ပေရအားလုံးလည်းရှင်းပြပြီဆိုတော့နေဘုခရိယရဲ့နိုင်ငံဘာဘူးလုံးနိုင်ငံတနိုင်ငံလုံးမှာရှင်မယင်းမင်းကြီးရဲ့အိမ်မက်ကိုတည်တဲ့လူနဲ့အတိတ်ပေတည်တဲ့လူတယောက်ပဲရှိတယ်။တယောက်ပဲအများကြီးမရှိဘူး။နောက်နေသူတက်ပါပြောလဲ။ရှင်မယင်းကြီးဘာဘူးလုံးနိုင်ငံမှာရှိတဲ့ပညာရှင်တွေအားလုံးမတတ်ပါနဲ့ကျွန်တော်အိမ်မက်ကိုပြောပြမယ်လို့ပြောမတတ်ပါနဲ့ကြီးစန်းကျွန်တော်တို့ဆိုတော့အရင်တတ်ပါတတ်ပြီးမှပြောပြမယ်လို့ပြောတော့ဒီနေ့ယုံကြည်သူတွေကမနာလို့စိတ်သိမ့်များတယ်တခြားတင်းတော့ရင်တတ်ပါကျွန်တော်တင်းတော့ပဲကောင်းတယ်ကျွန်တော်တင်းတော့ပြောပြမယ်လို့ပြောပြောမှာဒီနေ့ယုံကြည်သူတွေပါတယ်ကို့အတင်းတော့ပဲကောင်းရင်ရောက်ခိုင်းလို့သူများတင်းတော့ကောင်းရင်မရောက်ခိုင်းဘူးခရီးရနေပဲပြတ်ကောင်းရင်ရောက်ခိုင်းပြီးတော့ခရီးရမဟုတ်လည်းကောင်းရင်လည်းပယ်ထုတ်တယ်မောင်ထုတ်တယ်ပြင်ချတယ်ဒါရီလာကြမို့ခမားတက်မဲ့လူတွေအားလုံးမတက်ပါနဲ့ဒီမှာသူပြောတဲ့စကားဟာလေပညာရှင်တွေတရားမှမတက်ပါနဲ့အသက်ရှင်ဝင်ပေးပါကျွန်တော်အိမ်မက်ကိုအခမဲ့ဘာသာပြန်ပေးပါမယ်ကြည့်စမ်းဘာဘူးလည်းပညာရှင်တွေလက္ခဏာပညာရှင်တွေဘယ်ဒီပညာရှင်တွေလက်ခဏာရပညာရှင်တွေဖျားမသိတဲ့လူတွေသူတို့တက်ပါလို့ပြောမတက်ပါနဲ့ကျွန်တော်ခမရဲ့အိမ်မက်အားလုံးကိုအခမဲ့ပြောပေးမယ်။အခမဲ့ပါတာပြန်ပေးမယ်။ကျွန်တော်လည်းဆောင်မပေးနဲ့။ဆိုတော့ပြဿနာအားလုံးကိုဖြေရှင်းလိုက်တယ်။
ကျွန်ုပ်မြန်မာနိုင်ငံအတွက်ကျွန်တော်ဆူတောင်းတာဟာအဲ့လိုဆူတောင်းပြီးပြီးဖို့တသက်မဟုတ်ဘူး။ဘုရားသခင်ကနေပြီးတော့လုတ်ချင်တဲ့အရာတွေကိုကျွန်တော်တို့ကနေပြီးတည့်တဲ့အချိန်ဆူတောင်းဖို့လိုတယ်။ကျွန်ုပ်မြန်မာနိုင်ငံအတွက်ကျွန်တော်ဆူတောင်းလိုက်တယ်မှာဆူပြောင်းပြီးတော့ဆူတောင်းလို့နေပြီးတာမဟုတ်ဘူး။ဘုရားသခင်မြန်မာနိုင်ငံမှာဘာလုတ်ချင်တယ်လဲဆိုတာရှိမယ်။သူ့အကြံစီရှိမယ်။မြန်မာနိုင်ငံအချို့သူမိမတို့ကအိမ်မက်တွေကပေးတာရှိမယ်။ဒါရီကိုပတ်သက်ပြန်မဲ့လို့လိုအပ်တဲ့အချိန်ရှိမယ်။ကျွန်တော်ယုံကြည်သူတွေကဘုရားကိုတောင်းရင်သူပြောပြလိမ့်မယ်။ကျွန်တော်တို့ကမတောင်းမဲနဲ့ဘုသူ့တော်ပြုတ်တော့မှာတော့အဲဒါကြောင့်ကျွန်တော်နောက်ဆုံးမြေဒီကုန်းချုပ်ခြင်းနဲ့ဒီလိုဒီကုန်းချုပ်ပါလေကျွန်တော်တို့ကဘုရားသခင်အနေပြီးတော့တောင်းလို့ပေးမယ်လို့ခရီးပေးထားတယ်ကျွန်တော်ဘာတောင်းတာလဲရှာတော့တွေ့မယ်လို့ကျွန်တော်ခရီးပေးထားတယ်ကျွန်တော်ဘာရှာတာလဲတရားခောက်လို့ဖွင့်ပေးမယ်လို့ကျွန်တော်ပြန်ပြောထားတယ်ဘာကိုခောက်တယ်လဲရှင်ရုံကြည်သူရဲ့ဘုရားသခင်ကပတ်စံခောက်တာလားပညာခောက်တာလားကျေယုံကြည်သူတွေရတော့ပတ်စံခေါက်ခေါက်ပါဘောပညာမခေါက်ပဲကျေကျေယုံကြည်သူတွေရမြန်မာနိုင်ငံအတွက်အိမ်မက်ဘာသာပြန်နိုင်တဲ့ပညာကိုတောင်းလာလားဒါမို့အိမ်ဒီတောင်းလာတာတချို့တွေကကိုယ့်ရကွက်မှာအိမ်တလုံးဝပို့ပဲတောင်းပြီးတော့ပညာမတောင်းတော့တချို့တွေကကိုယ့်ရကွက်မှာဘုရားကျောင်းဆောင်နေမှုပဲတောင်းပြီးတော့ဘုရားသခင်စီကအံ့ဩပဲနမိတ်လက္ခဏာမတောင်းတော့ဘူးအရေးကြီးတဲ့အရာမတောင်းမဲနဲ့တုံညာဝင်နေတဲ့ဟိုတောင်းတဲ့ခါကျတော့အဲ့ဒီဝယ်လဲဝယ်ရောအိမ်ရချင်းအောင်ကျွန်တော်တို့မုံပြီးတော့ရေတော်မပြီးတော့လဲစစ်တတော့နောက်ဆုံးမှာပြောတယ်နိုင်ငံချတာတဲ့ခါမှာကျွန်တော်တို့ရေမပေးဘူးရေတွင်းတူပြီးပါပြန်ဖြစ်ပြောင်းကျွန်တော်တို့ကအကြောင်းပြတော်တလောက်ဘုရားသခင်ရဲ့မြစ်တောင်နားမလဲဆိုတော့ဒီလေယုံကြည်သူတွေဟာနော်ပါလို့တယ်မစ်ရှက်ဆာဒတ်အဘေနဂူဟာပါတောင်းတာလေဒိုင်နာဖျက်ကပါတောင်းတယ်လေသူတို့ကိုဘုရားခင်ကမတောင်းမဲနဲ့ပြီးသလားတောင်းမိမှပြီးသလားဒီမှာတော့တောင်းမိမှပြီးတယ်သူတို့ကဘုရားခင်ကိုအပြေတောင်းတော့သူတို့ပြီးတယ်ကျွန်တော်ကတောင်းမိုင်ခွင့်မရှိဘူးလားဒီရောက်တိုင်းဘုရားရှင်ကောင်းချီးပေးပါစေဝိညာဉ်တော်စင်တဲ့မူပါဝိညာဉ်တော်စင်မူပါဝိညာဉ်တော်ဝိညာဉ်တော်မစ်စင်တဲ့ပါကျွန်တော်တို့တဲ့တာကိုဝိညာဉ်တော်ဤကိုနဲ့သာပြဝစေပါရှေးစနာကတဲ့တာအစင်လျှောက်လန်းနိုင်ဖို့ဝိညာဉ်တော်ဖျားကံပြမှုပါတို့တဲ့ဓမ္မဘက်တချင်ရှာချီမွန်ကစင်ဟောပြောနိုင်ဘူးဝိညာဉ်စုကျေစုမြာကိုစီရာယူကကိုရောရှင်တွေစေခံဖို့ရဝိညာဉ်တော်စင်တားများကိုပြုပြင်ပြီးတော့ပြုပါအဘဒအားလုံးဆက်ကပြီးကျွန်တော်တတာကိုကိုရောရှင်ဤနဲ့တော့ရများ